Same be doggy. Same be doggy, then go dummy candle. Hey, wine go, wine go. No, boy go jar. Alacasaraba. Who George and Aga? Patrick, but I've got a rocker. Tenoli. Not tap your behind a programmable sign, Yanni, what you domino. Then I sign it or Bobby Violino. Okay, Obi. ဒီကဝါပေါ့ပြီးခဲ့တဲ့ဘက်ကကျွန်တော်တို့ဟိုဟာအလုပ်လေးမအားကြတာပေါ့နော်ကျွန်တော်ဒီကိုပိုင်အခြေအနေအလုပ်တွေရောပြီးတော့တခြားတော်လိုင်းရင်းနဲ့ပတ်သက်တဲ့ရိုက်ကူးရေးတွေရောဘာရောရှိတာတွေနဲ့နည်းနည်းထပ်သွားတယ်မဆင်အောင်ကျွန်တော်ဟုတ်တယ်ကိုနွေဦးကိုနွေဘာလို့ပြောစကားဟုတ်ကိုမေးရနာမည်ဟုတ်ပြောရပါတယ်ဦးလေးဆိုရဦးလေးဦးလေးဦးလေးရောဟိုအန်ဒီရရောပြောပါဦးပြောလေအန်ဒီရမအားဘူးမလားအန်ဒီတို့ဦးလေးတို့နှစ်ယောက်မအားလို့ငါမှရက်ကူးရက်ရက်ကူးရေးတွေဘာမှမဆိုင်ဘူးဆိုင်ပါလေအခုပရိသတ်မှာအားလားဟာလားပရိသတ်ကတော့ပေးအားမလဲ तू ကဟိုဟာလေးကာလီမန်နဲ့ဟိုဟာနဲ့ဆက်ကြထားလို့ तू ကအလုပ်တွေများတာဟုတ်တယ်ကဲခုနကအဲ့ဟိုဗာလေမြားရီအာချလန်ဟိုပြူသွားတော့ရေတကွန်သားပါလေနော်အဲ့ဒါကြီးက heavy နော်အဲ့လိုပြူသွားတော့ဘာဖြစ်လဲဆိုတော့ဘယ်လိုပြောရမလဲအမှန်တမ်းပြောရင်အဲ့ဒါကတဘာဝဘေးအန္တရာယ်ကြောင့်ပြိုသွားတာ။ဒါပေမဲ့ငါတို့တော်လိုင်းကြီးလုံးနေတဲ့အချိန်ကာလတစ်ခုမှာအဲ့လိုမျိုးကအားလုံးဖြစ်မှာပဲ။အဲ့အတွက်အားလုံးကြိုတင်ပြင်ဆင်ကြထားကြဖို့လိုလိမ့်မယ်။ခေါက်ဆွဲကြောင်။ဘာမှဦးဇိုးဝေဆို။အဲ့ခေါက်ဆွဲကြောင်တွေအောင်ထားခဲ့ရတယ်ငါ။အများကြီးဝယ်ထားပြီးရှမ်းကုန်မှာ။တော်လားငါအတီးပြောတယ်။အေးသေးပါ။သေးပါ။သေးပါနေရတယ်။ဆိုအဲ့အဲ့အဲ့ဆက်မပြောတော့ပါဘူး။ကျွန်တော်ပြင်ကျွန်တော်ဒီနေ့ဒီတစ်ပိုင်းကျွန်တော်နည်းနည်းပဲပြောမှာပြောတာ။အဲ့လိုပြောတာနှစ်ပိုင်းရှိပြီမထူးပါဘူးပြီးရင် तू ပဲပြောမှာဘာလို့ तू စိတ်ဝင်စားတဲ့ဟာရောက်လာရင်မခဏနေဦးကျွန်တော်ရင်ပြောမယ်အင်းအဲ့လိုမျိုးနေမှာဖြတ်ချတာအခုကပြောချင်တာကဘာဖြစ်လာလဲဆိုတော့my god တော်လန်ကြီးဂျေဂျိန်နေပုံမြင့်လာတဲ့အချိန်မှာကိုရီဘက်ကလူအချင်းချင်းတွေပဲပုတ်တိုက်မှုတွေအများကြီးဖြစ်လာတယ်မြင့်ညံမှာဖြစ်တဲ့ကိစ္စတွေစာအန်ရမယ်နော်ဖြစ်ကြတာနော်အေးအချင်းချင်းတွေအဲ့ဒါကဘယ်လိုပြောရမလဲအခုကဖြစ်တဲ့ပြဿနာကျွန်တော်တို့ NUG လောက်ကရှိတဲ့ PDF နဲ့ data gain PDF နဲ့ဖြစ်တယ်အဲ့လိုလားအင်းအင်းဆိုအဲ့ဒါလူကြီးတွေပဲထင်ရမယ်ထင်တာပဲเนาะကျွန်တော်ကတော့ဒါလေးတော်စီရပါငါတို့ကလူငယ်မို့လို့တကယ်ရင်เนาะတကယ်ဟိုဖြစ်တဲ့ဟာကြတော့ဘာလို့ပြောလဲအဲ့ကြတော့အဲ့တော့နောက်မှပြောမယ်အဲ့တော့ပြောနောက်မှပြောမယ်ဘာလို့ဆိုအဲ့ဟာတော်လန်ကြီးတဲမှာတကယ်ကျွန်တော်တို့ဆိုနောက်တန်းပြာသီးတာကျွန်တော်တို့ရှေ့တန်းမဟုတ်ကျွန်တော်အများကြီး PDF တွေဆိုလဲတွေ့တဲ့တိုင်းကျွန်တော်ပြောပြတယ်ကျွန်တော်ကထွက်ပြေးလာတော်ပြေးလာကြတော့ကျွန်တော်အဲ့ဒီဖြစ်နေတဲ့ဆီကနေကျွန်တော်ပြေးလာကြတာပြေးလာပြီးတော့မှနောက်တန်းကနေပြီးတော့တာဝန်ယူပြရသူတို့ကြတော့တွတ်တွေ့နေတာအဲ့ဒီလူတွေကိုတွတ်တွေ့နေတာပေါ့နော်ဒီစခွေးတွေကိုကိုယ်တိုင်တွေ့ပြီးကိုယ်တိုင်တိုက်ပွဲဝင်တဲ့လူတွေကြတော့သူတို့တွေပို့ပြီးနားလေဆိုတော့အဲ့ဘက်ကကျွန်တော်ပြင်ဆွေးနွေးမယ်โอเคအဲငါအဲ့လိုလက်ပြလိုက်ဘာလို့ဘာမှလက်မပြနဲ့အေးပြောပါဘာဖြစ်လို့အဲ့လိုမျိုးအဲ့လောက်ထိတစ်ဖက်နဲ့တစ်ဖက်ကွာဒီလားပြစ်ခတ်မှုတွေဖြစ်လောက်တဲ့အထိအကြောင်းအရာတွေကဘလောက်တောင်မှပြင်းထန်နေတယ်။ဟောအဲ့ပြင်းဆွေးနွေးမယ်လို့ပြင်း gas ရှိမယ်။အဲ gas call ထားတယ် gas call ထားတယ်ဒီနေ့ gas ကကြည့်ပဲပြောနေရတာများလို့ gas က gas ကိုအခုခေါ်လိုက်တော့ပြီးတော့မှကြံတဲ့အကြောင်းတွေဟုတ်တယ်နော်သူအဲ့လိုသူခေါ်တာခေါ်တယ်နော် gas ပြောတဲ့ဟာတွေကိုနားထောင်ပြီးတော့မှငါတို့ကဆက်ပွားကြမယ်ဟုတ်တယ်ဟုတ်တယ်စစောပြောတဲ့ဟာပေါ့တကယ်ဒီ season မှာဘယ်သူခေါ်တာတကယ်လည်းမြေပြင်မှာတကယ်လည်းကျွန်တော်တို့အများကြီးဖြတ်တန်းလာခဲ့တဲ့ကျွန်တော်ညီလေးပဲပြောအောင်ပေါ့နော်ကျွန်တော်ကြီးကန်းကြည်ကန်းကြည်ကန်းတော့ခဲ့ကောင်းခေါ်တာကောင်းကောင်းရေအဲအငိတ်ကားလို့ခေါ်ဂျိုးကြလေးရေတူအေးကြည်ကန်းလေးရေအောက်တယ်နော်ဒီဖတ်တက်လိုက်မင်္ဂလာပါမင်္ဂလာပါကြည်ကန်းစီနော်ကျွန်တော်ကြာအစ်မပြီးသေးဘူးတော့လည်းတွေ့ကြရဲနော်အဲတော့မှကျွန်တော်ကြည်ကန်းနဲ့အဲတော့မှဆုံးပြစ်တာဩကြည်ကန်းနဲ့ဆုံးပြစ်ပြီးတော့မှသူနဲ့သူစတိုရီသိရအောင်နော်အမလည်းသူ့ကိုမပြီးသေးဘူးကားထဲမှာပထမဆုံးတွေ့ဘူးတာပဲဟုတ်တယ်ငါကြတော့အဲ့ဒီကားထဲမှာအပြင်မှာမဟုတ်ဘူးအဲ့ဒီကားထဲမှာတွေ့ဘူးလားအပြင်မှာငါတို့ရိုက်ကူးကြီးလောက်တော့ငါမှတ်မိတယ်လေနော်ကောင်းကောင်းလေဒီလုံးထဲကလည်းဒီ film industry ဆိုရပါပဲနော်ဟုတ်ပါဘူးအရင်ရင်းနေရပါ film industry ဟုတ်ရှင်တော့ကားလေမဟုတ်ဘူးပေါ့အဲ့လိုရိုက်ကူးကြီးပဲအေးလေအေးလေနော်ဒါပါပဲဖြစ်တူတူပဲလေ industry တဲ့ကျွန်တော်တို့လောကသားတွေရပါဒါပေမဲ့ဒီရောက်မှဆုံးပြည့်တယ်နော်ဟိုကျွန်တော်ရိုက်မှမရိုက်တော့ဘာမှ channel ပိုင်းရလားအော်ဟုတ်ဘူးအရင်ကကျွန်တော်ကနည်းနည်းပတ်စံရှာတယ်ပေါ့နော်ပတ်စံရှာတယ်ဆိုတော့
ဒီ main stream ဘက်မှာ commercial main နာဆောင်တို့ corporate တွေပါအဲ့ဒါတွေသွားတာများဒီ main stream ဘက်ကတော့မသွားပြမသွားပြဆိုတာတကယ်ပြောလို့ရှိရင်ဒီဟို main နာဆောင်တို့ event တွေကပတ်စံပူရအေးပေါ့အေးပေါ့နော်ပွဲရအရင်တော့ပတ်စံရှာတယ်ပေါ့လေအနာသိန်းတော့အကုန်မွေးသွားတာပါ။ဟုတ်ပါ။အဲ့ဒါကြောင့်ငါတို့ပတ်စံမရှာခဲ့တာ။ဘယ်မွေးမှာလဲ။ကျန်ရဲ့အကြောင်းပတ်သက်ပြီးတော့အဲ့လိုဟိုစာတွေရေးထားရလဲဖတ်ရတယ်ဗာအဲ့လိုမျိုးဒါမဲ့လို့ကိုရိုင်းကိုကြလေးအဲ့လိုပေါ့နော်ဒီတော်လန်ရင်းမှာပါဝင်ပြစ်ခဲ့တာရောခံစားချက်ပေါ့နော်လက်ရှိအချိန်မှာခံစားချက်အဲ့ဒါလေးပြောပြပေးပါလားဒီတိုင်းစကားပြောရင်လည်းပြောရမယ်လीနော်အေးလေသူအင်တာဗျူးတာတော့မဟုတ်ကွာတို့တွေဘော်ရာတွေတွေ့တဲ့အချိန်မှာစကားပြောကြတယ်နော်အဲ့လိုဟိုစပြီးတော့ဆန္ဒပြရခဲ့အမားတို့လည်းမေးလို့ရရကွာအဲ့လိုမျိုးသူကတော့အဲ့ဒီရိုက်ကူးရေးဘက်မှာပဲအခုလဲဟုတ်ဒီမှာလဲရိုက်ကူးရေးပဲအကုန်တောက်ချောက်ကူးပေးနေတယ်ဒီမှာလဲဒီဘက်မှာလဲရိုက်ကူးရေးပဲဖြစ်သွားတော့လीရိုက်ကူးရေးနဲ့ပဲဆက်ပြီးတော့လုပ်ပေါ့နေပေါ့နေပေါ့အဲ့လိုအရှိအဖြေွားနော်မဟုတ်လို့နေကျင်တာလို့ကွာထားပါတော့ကိုတို့ဆန္ဒပြကြတဲ့အချိန်မှာကိုတွေလေခံစားမှုတွေရှိမယ်ဟာလိုးမှသာမေးလိုးတွေကိုဘယ်လိုဆန္ဒပြမယ်ဆိုပြီးတော့လှုပ်ခဲ့ကြတာအဲ့ဒီဟာလေးကိုစမေးကျင်တာဘယ်မှာဆန္ဒပြခဲ့တယ်ဘယ်လိုကြုံခဲ့တယ်အဲ့ဒါလေးတွေကနံပါတ်1ပေါ့နော်စဖြည့်ကြည့်ပါလားအာနံပါတ်1ကတော့အကိုပြောလို့ပြောရရင်တော့ကျွန်တော်ကဒီဆန္ဒစပြတာဟိုပထမဆန္ဒပြဖို့မဟုတ်အဲ့ရိုက်ကွေးနေသွားပြီးတော့ဗောနော် record သွားယူတာဗောဗီဒီယို record သွားယူဝင်ဆိုပြီးတော့လဲတောင်း7 စီဝအဲစီဝတဲ့အချိန်မှာဆန်လာပြရတွေ့တော့ကလစ်ကနှစ်ခုလားသုံးခုလားမမဲ့ရအဲ့ဒါပဲရိုက်နိုင်တယ်ပြီးတော့မနေနိုင်တော့သူကပိုးပါဗောပိုးပါသွားတော့ဝင်သွားတယ်ဗောနော်ဝင်သွားပြီးတော့ like ကပဲအဓိကကတော့ဒီသဘောတရားတစ်ခုကတော့ဟိုကျွန်တော်အရင်တော့ DSC တက်ခဲ့တာဗောတက်ခဲ့တော့ဒီစစ်ဖက်နဲ့ပတ်သက်တချို့အရာတွေသိသိတဲ့ခါကျတော့ဒီလူတွေကဘာမှမသိဘူးဆိုတော့ဟိုဘက်ကလည်းဆောင်ရမ်းလုပ်ပါလေအဲ့တော့ like ကပေးဖို့လိုတယ်ဆိုပြီးတော့အဲ့လို like ထိန်းပေါ့ like ထိန်းဆိုတော့ follow ထိန်းတာမဟုတ်ပါဘူး7 days နဲ့သူတို့ဘေးကနေ like ရတယ်ရန်မင်းကနေပြီးတော့ဒီတရက်လဲကြာရောကျွန်တော်လဲအဲဒီမြင်းနီကုန်းမှာဒီတပိတ်စစ်ကြောင်းဖြုတ်ခွဲခံအဲ့တော့ကိုရဲရုံဖုန်းလဲဆက်တော့သူကအဲ့မှာလူကယ်ထုတ်ဖို့အတွက်ရောက်နေအားနဲ့ကောင်းကောင်းနဲ့လာမလားတဲ့လာ join မယ်ဆိုပြီးတော့အကိုရဲရင်နဲ့ကျွန်တော်လည်းနှစ်ယောက်ရှေ့ရောက်ပါตัวชื่อตรงมาตัวกว่าชื่อตรงเนี่ยนอกมาดุติยะหลูซาပြီးတော့มาดีเฟนส์ไลน์ยောက်တော့เออยางยางนี่ပြီးတော့ไอ้ดิธนาเต็งเนี่ยဖြစ်စင်เนี่ยကျွန်တော် DSC อ่ะถั่วลายဖြစ်စင်เนี่ยဆိုရင်စိတ်ทุเนี่ยတစ်ခုจ๋าไปมันတော့လက်နက်ไก่ดอลลาร์ကြီးอ่ะလုံးဝပြန်မလှည့်ခြင်းတာဗောနော်อ่าအတိတ်ဆိုးကြီးရှိခဲ့ဒါပေမဲ့ကျွန်တော်ညီရလဲလှုပ်ခြင်းတယ်လှုပ်လဲလှုပ်ခြင်းတယ်ကျွန်တော်အနေနဲ့ကလည်းဖြစ်တင်တယ်ဆိုတဲ့အရာမှာဒီစိတ်ကလွန်ဆွဲတာဗောလေအာနေလွန်ဆွဲရနေပြီးတော့မထူးသွားဖို့လိုတယ်ဆိုတော့သူတို့က generation z ကိုကျွန်တော်တို့ကတော့စမ်းမဟုတ်ဘူးဒါပေမဲ့သူတို့ကာဖို့အတွက်လိုတယ်ဆိုတော့သူနဲ့ကျွန်တော်နဲ့တွဲရင်းနဲ့လက်နက်ကင်တော်လိုင်းနဲ့ရောက်သွားတာဟုတ်ပါဘူးလက်နက်ကင်တော်လိုင်းဆိုတာလေနော်ဘယ်သူမှတော့အားလုံးကငါတို့လည်းလို့စစောက်ချင်းတော့လက်နက်ကင်ပြီးချရမယ်လို့တော့တွေးထားဘူးဒီတိုင်းပဲငါတို့ဖြစ်ချင်တာကိုပြောမယ်မကျေနပ်တာကိုပြောမယ်ဆိုလုပ်နေရင်ရနေမှာဘယ်လိုမှရှင်းဆိုင်လို့မရတော့တဲ့ခါကျတော့ဒါပါရွေးချယ်မှုအမှောက်ကွာသွားတာပဲနော်။အခုဆက်ချမလား။လက်နဲ့ချပြီးတော့ပဲနေလိုက်ကြမလားဆိုတဲ့အချိန်မှာ။အခုတော့ဆက်ချမယ့်ဘက်ကိုရောက်လာ။ဒီအာနာသိန်းနဲ့မင်းအွန်လိုင်းတို့စစ်တပ်ကလည်းမှားတာ။ဘာလို့လဲဆိုတော့လေသိလား။ PUBG ပြစ်နေတဲ့ generation ကြီးကိုသိလား။အဲ့ဒါဟုတ်လားတော့မသိဘူး။အခုကဒီမြင်တဲ့အတိုင်းပြောပြတာ။ဒီကောင်လေးကအဲ့လိုမျိုးလှုပ်လိုက်တဲ့အချိန်မှာကလေးတွေကဟာစနိုက်ပါပြစ်မယ်။ဘယ်တနက်ဆိုပါဟုတ်တယ်။ ONB bar ရအကုန်သိပြီသား။ PUBG ရအကုန်လုံးများတာ။ဘာလို့လို့ဒီ game နဲ့မှအားလုံးဖြတ်တန်းမှုနေတာကွာ။ shooting game မှာကျွန်တော်တို့ရောမှငငယ်ရောမှ game တိုင်းမှာတော်ပြီးပတ်စံပေးပြီးစော့ရတယ်။သူတို့ကဖုန်းထဲမှာနေစော့နေရပြီ။ဟုတ်တယ်။တနက်ဆိုတာလဲ online ခေကြီးဖြစ်သွားတယ်နော်။ပြီးတော့အဲ့မှာ EJU ဆက်လာမပြီးပြီးတော့ INJU အဲ့ဒါကြီးနဲ့ပတ်သက်ပြီးတော့အခုဒီကောင်တွေတမုန်းခံနေရပြီ။ရလားအဆင်ပြေလား။ဟုတ်ကြ။အဲ့တော့အဲ့လိုမျိုးတော်လန်ရင်းနဲ့ဆန္ဒပြပြီးသွားတဲ့အချိန်မှာကြာတော့နောက်ထပ်level up ဖြစ်သွားပြီ။อืมกูอ่ะနောက်တနေရာတွေကိုရောက်သွားပြီ။အဲ့ဒီမှာကြုံတွေ့ခဲ့ရတဲ့အခက်အခဲတွေဘယ်လိုဖြတ်သန်းခဲ့ရလဲဆိုတာကိုအင်တာဗျူးလို့မပြောချင်ပါဘူး။ပြောပြချင်ပြောပြလို့။အဲ့กว่าတာဗောလေ။DSC မှာတော့ဒါဟုတ်ဟိုဘက်ကျွန်တော်နှစ်ခုလုံးကိုဖြတ်သန်းရတဲ့အတွေ့အကြုံရှိတော့စစ်တန်ကနှစ်ဖက်လုံးမှာတက်ရတော့ကျွန်တော်အနေနဲ့တော့တော်กว่าတာကိုမြင်နေဗောနော်။ကျွန်တော်ဟိုရောက်သွားတဲ့အချိန်မှာဝါးတွေခုတ်တစ်တွေခုတ်ပြီးတော့တနက်ဆိုပြီးတော့ကင်ပြီးတော့စေးလေးခြင်းอ่ะဟို DSC မှာတော့ကျွန်တော်က B63 ကိုကင်ရတာ
တော့အဆစ်လေးကန်ရတာပေါ့နော်ဆိုတော့ကွာတယ်ပြီးလို့ရှိရင်ဟိုကတပတ်နဲ့တပတ်မှာပြစ်ခတ်စင်လေးကျင်ရတာရှိတယ်တနက်တွေပါပြစ်ရကျွန်တော်ညီနေကျွန်တော်သွားတက်တဲ့ခါကျတော့ကျွန်တော်တို့ကအစောဆုံးပေါ့နော်အစောဆုံးဆိုတော့ကျွန်တော်အဲ့တော့ PDF အပတ်စဉ်တက်မစင်းသေးခင်မှာကျွန်တော်တင်တန်းဆင်ပြီးသွားတယ်ကျွန်တော်တို့ကအဲ့ထက်စောတယ်။အားကြောင့်မလို့ကျွန်တော်တို့ကဟို SDF ကုတ်ရခဲ့ပေါ့နော်။ဟုတ်။ဆိုတော့အဲကျွန်တော်တို့ကစောတဲ့ခါကျတော့ဟိုမပြည့်မစုံရိတ်ခါရည်လည်းမရှိ။ဒါပေါ့။အရှိတဲ့ဟာလည်းစားပေါ့နော်။ပြီးထမင်းအကုန်လုံးကသင်တန်းမှာမချက်တော့ဘူးလीနော်။ပေါ့လား။ချက်တဲ့စောဆုံးဖြစ်နေတော့ပြီးတော့ထင်းကြီးနဲ့ချက်ရတော့ထမင်းနေတော့ကျွန်တော်တို့ကမိုးရင်းယူမိုးရင်းတော့ထမင်းနေတော့အတိုးတွေပဲစား။အဲတော့သင်တန်းချိန်ကကွက်တိကွက်တိပြီးတော့မိုးရလည်းလည်းချက်နေပြီးလည်းချက်ပြီးတော့ပြန်မှာတက်တာလွားတနက်လေးနဲ့ကိုင်းပြီးလေ့ကျင့်အာနောက်ပြီးဆုံးတနက်ပြည့်ရတာတင်တန်းဆင်းတော့မှတယောက်ကိုကြီး3000ပြည့်ရတယ်ဗောနော်မိုးရီထဲမှာပြက်ခဲ့ရတယ်မှတ်မဲ့ရပဲအဲ့တော့ကျွန်တော်စဉ်းစားရလေအာကျွန်တော်ကတော့စေရေးအတွက်ကြောင့်ရှိခဲ့ကျွန်တော်ညီလက်ထက်မှာကြတော့မရှိဘူးဗောနော်အရန်ဟိုဟာဘယ်လိုပြောအရန်ဟိုကလိုအပ်ချက်တွေများတယ်ဘာမှမရှိတဲ့နေရာနဲ့စားဒီစကားစားကိုရှင်တိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ကဒေဒေသွားတိုက်လို့မရအားအကြောင်းမလို့ကျွန်တော်လည်းကြောညီနေရဒီရိုက်ကူးကြီးမှာ drone တွေတုံးတာဟုတ်ဆိုတော့ကျွန်တော်တို့ကဒါ easy easy ဆိုတော့ရိုက်ကူးကြီး drone တွေကိုပဲကျွန်တော်တို့ကဟိုပြောင်းပြီးတော့တိုက်ခိုက် drone တွေနဲ့တုံးမယ်ဆိုပြီးတော့အဲ့လိုလောက်ကြတာပေါ့လောက်ကြရင်လည်းနောက်တစ်ခေါက်တော်တဲ့ရောက်သွားရိုက်သွားတော့တိုက်ပွဲတွေပြင်းနေပေါ့နော်အဲတောက်လျှောက်လို့ရှည်တန်းထွက်တိုက်အဲ့လိုမြေပြင်ထောက်လန်းရေးလောက်ပါညာအဲ့လိုလုပ်ခဲ့တာ။ဒါတော့ဒီဘက်ပဲပေါ့ဒီဘက်ချမ်းကိုပဲစပြီးတော့ထွက်လာတာကရင်ဘက်ပဲ။နော်ကရင်မိုးရင်းဆိုတဲ့အချိန်မှာနော်ငါတို့ရန်ကုန်မှာတသက်လုံးဖြတ်လာတဲ့မိုးရင်းနဲ့တော်ရဲကကရင်မိုးရင်းနဲ့လုံးဝမတူဘူးနော်။တော်တော်ခက်ခဲအေးဟုတ်တယ်။တီးကျင်တာ DSA ကဘာလို့ထွက်လာ DSA ကသူတို့ရဲ့ဘယ်နှစ်ထိတက်ခဲ့မင်းအရကျွန်တော်စိတ်နေရဖက်စီးရမှာပဲပြီးတော့မိဘဆန္ဒလားကိုယ်ဆန္ဒလား။ကိုယ့်ကိုသွားလားကွာအဓိကတော့ဘာလို့အဲ့တော့အဲ့ဟာကိုရွေးချယ်ခဲ့တာအဓိကအဲ့ဟာတော့ဟိုပါလေကျွန်တော်တို့ကဒီဟိုအဖေနဲ့မိကွဲတာဟုတ်ကွဲတော့မိကချို့တဲ့နော်တာ3ယောက်ကိုအဲဆိုတော့ဒီဟိုပါဘောအဲတခုကတော့ကျွန်တော်ရှစ်တန်းနဲ့တည်းရိုက်ကွေးစလို့တာအကိုရင်းနဲ့စလိုက်တယ်ပေါ့နော်မီထူပါညာစပြီးတော့လောက်တာဆိုတော့ဒီအဝေးတင်တက်လို့ရှိရင်ကျွန်တော်အဝေးတင်ပညာရေးကိုမကြိုက်လုံးဝမကြိုက်ဆိုတော့ဒေးတက်မယ်ဆိုတော့ပတ်စံမတက်နိုင်အ DSC သွားလို့ရှင်ညာ father ရက်ပြောတယ် DSC သွားလို့ရှင်အဲဘွဲလေဘွဲကနှစ်ခုရ BSC DSC အာပြီးလို့ရှင်လာတာလည်းရကျွန်တော်သင်တန်းစတက်ပြီဆိုတာနဲ့ဘူလောင်းဖြစ်ပြီဆိုတာနဲ့လာတာပြီးတယ်လာတာ4000ကျွန်တော်တို့ကလာတာလည်းရတယ်ပါပါလေးရှင်လေးပြီးမယ်ပါမိကတော့အပြင်လူပဲပေါ့တတ်ထဲကမဟုတ်ဘူးဝင်နန်းလားဝင်နန်းလည်းမဟုတ်ဒီတိုင်းပဲမေရတော့ဒီလိုပဲကြာပန်းပဲချားအလုပ်ပဲလုပ်ချားလုပ်လို့ပဲလုပ်ပြင်လုပ်ပဲလုပ်တယ်လူဝင်နန်းမဟုတ်အဲ့ဒါနဲ့ကိုကဟိုသွားတာပါလေတကယ်တော့ငငယ်လေးကလည်းအဲ့လိုဆော့ရင်ဒိုင်းဒိုင်းဒိုင်းနေပါညာကြီးဆော့ခဲ့တဲ့ဝါသနာပါယောက်ျားလေးပဲဖြစ်တော့လေနိုင်ငံတော်ကာကွယ်မယ်ဆိုပြီးသွားတာဟိုကဖင်ချအကန့်ကြည့်ပရူရင်းငိန်နေပါတယ်ဆိုတော့ကွတ်တီဖြစ်သွားတယ်အဲ့ဒါနော်ကောင်းတယ်ငါတို့အဲ့လိုလူတွေခေါ်ချင်တာတော့ဟုတ်တယ်အဲပြဿနာတွေတက်စီနီယာရင်းနဲ့ညိအဓိကတော့စီနီယာဂျူနီယာနိုင်ငံအေးဘောဘောဖြစ်မှာပဲအဲ့ဒါလေတကယ်ကြားဘူးတာတကယ်လားဟိုဗီဒီယိုတွေလည်းကြည့်ဘူးတယ်စီနီယာတွေကဂျူနီယာတွေကိုထိုးတာလေအဲ့ဒါမျိုးတွေတုံနေဘူးလားဘယ်နှစ်နှစ်မှထွက်လိုက်တာလဲကြောင်းပြီးဖက်စီရမှာပဲဖက်စီရမှာကြောင်းမပေးဘူးဟိုဟိုပြီးကနေပေါ့ပြီးကနေ၄လလောက်အလိုပေါ့ဒီကနေ၄လလောက်အလိုမှာမနေနိုင်တော့နေနိုင်တော့ကျွန်တော်လည်းပြဿနာအများကြီးရှာတာလားပြဿနာတော်တော်ရှာတာလားရှာတာတော့အဲဦးသိန်းစိန်တို့ရက်ဖက်ပြောင်းနေချိန်သူတို့အတိုင်းပဲကျွန်တော်လည်းနီးစက်သုံးပြောင်းလိုက်တာပြီးတော့အဲ့တော့အာဒီစစ်အဲစစ်သားစုဆောင်ရေးနဲ့ပတ်သက်လို့ရှင်ဒီ session နဲ့မပြည့်သေးတဲ့ကလေးစစ်သားကြီးဘာညာဆိုသူတို့လက်မှတ်ထိုးတာလည်းရှိတော့ကျွန်တော်ဟိုအဲဒီဟိုဟာဖြစ်တဲ့နီးပြဘူကြီးကလည်းသဘောကောင်းတယ်သူပဲအကောင်လုံးလိုက်ပြီးတော့ဟိုလုတ်ပြီးလုတ်ပြီးရဲ့ဆိုတော့ကံကောင်းလို့ထွက်လို့ရတယ်ပေါ့နော်အမှန်တကယ်တော့ဟိုအတေထွက်ရင်ထွက်မထွက်ရင်စစ်သားပြန်ပြပါဒုဟိတာဒုဟိတာဖြစ်မှာအဲ့သဘောကောင်းပါလေဆိုတော့ဘူကြီးကအခုတော့မတည်ဘူးခင်ဗျာ तू ကတော့ ODS ကသူလည်းဟိုတော့သူလည်းစိတ်တကြညင့်နေရပါဘောနော်သူမိမသူတစ်ပတ်ဆန်ရှာနေ तू ကဟိုဘိုးကြီးတာဖြစ်တာတကယ်တမ်းကျတော့အတုံးမကြလို့ခံစားအဲ့ဒါနဲ့ तू ထွက်စားတင်တာအချိန်ကြီးမယ် तू လည်းထွက်လို့မရအဲ့လိုလူတွေအများကြီးပါနော်ကျွန်တော်အတိတွေမှာလည်းအများကြီးပုံမှုတွေသူတို့ထွက်ချင်တယ်ပြီးတော့အဲ့ဒီ fancy ားမှာအဲ့လိုတို့အပြင်မှာအခုကြားတဲ့ဘူလီလောက်တာတွေအထက်အောက်ညှင်းပန်းမှုတွေအဲ့ဒါကို fancy ားနဲ့ဂျုံခဲ့ရဘူးလား
မဟုတ်ဖက်စီယာကိုမှသူကအတိတ်ကြိတ်တာဒါပေါ့ဒီကရဲ့အတွေ့အကြုံလေးအေးပေါ့ရေကုန်လဲတာပေါ့ဘယ်မှနဲ့အတွေ့အကြုံကတော့အများကြီးပဲနေတိုင်းခံရတာနေတိုင်းခံရတာအဲပြီးတော့ကျွန်တော်အဲ့တော့ကျွန်တော်စဖြစ်တော့တခွဲမှုဖြစ်တာတခွဲမှုဖြစ်တော့အဲသူကလည်းဆိုယူကရှိတာဟုတ်အပြာတထုံးအမာဆုံးဆိုတော့ကျွန်တော်ကဘင်းအောင်တရင်ခွဲသုံးမှာတော့ချိန်ခံရတာပေါ့ပြီးတော့ကိုအောက်ကလူအဲ့လိုပေါ့သူတို့ရဲ့ဒီတရားဝင်တတ်မှတ်ထားတဲ့စီကံမှုတဲ့သူတို့စီညာတွေတတ်မှတ်ထားတဲ့စီကံတွေကိုဖောက်လို့ရှိရင်လာဒိုင်90ဒိုင်90ဆိုရင်ကိုအောက်ကလူဒိုင်90ဆိုကို100ထိုးရတာဘာလို့ခေါင်းဆောင်မှုလို့တော့အဲ့လိုမျိုးနဲ့နေတိုင်းချိန်ခံရတာကျွန်တော်ဆိုနေတိုင်းချိန်ခံရတာလीနောက်ပတ်လုံးဆေးုံရောက်သွားတယ်ဆေးုံရောက်တော့အိမ်ကိုပြောတယ်အထိုးခံရလို့ဆေးုံရောက်တာเนาะဒါပေမဲ့အိမ်ကိုပြောတော့ကျွန်တော်အဆုတ်ရောင်လို့အဆုတ်ရောင်လို့ဟိုဆေးုံတက်ရတယ်လို့ပြောတာအဲဆေးုံတစ်ပတ်လောက်တက်လိုက်ရထိုးတဲ့နေရာမှာခန္ဓာကိုယ်နေရာမရွေးဘူးလားအဲ့လိုမျက်နှာတွေပါကြီးထက်မျက်နှာမလုပ်ဘူးလူမြင်တဲ့နေရာမလုပ်ကျွန်တော်ထောင်လန်းကြီးရောက်ပဲလို့လို့ပဲဒီကျဲသီးနှလုံးကအရှိုက်ပဲသူကအဲ့နေရာကိုပဲနေတိုင်းထိုးတာဟုတ်ဒါနောက်ပိုင်းကျတော့အဲ့လိုတပြေသီးလိုမျိုးလीအဲရောင်ပြီးတော့လीအခြေကြီးဘူးတွေထတာလို့ရှင်သူကလက်သီးလက်သီးနဲ့မထိုးတော့လက်ညှိုးလေးနဲ့ပဲတောက်တာအရန်နာသူတို့ institute ကြီးကရွေချက်တော်တော်ဆိုးသွားတာနော်ဒီတိုင်းဆိုရင်တော့ကျွန်တော်ဆိုပထမဆုံးလာစာမှာ1000ပဲသုံးလိုက်ရပထမဆုံးရလာစာ3000ဟိုက1000ပဲသုံးလိုက်ရ4000ခွဲရလीကျန်တဲ့ဟာခိုးခံတာပျောက်သွားအဲခိုးခံတာလည်းမတိုင်ရဘူးခိုးခံရတယ်လို့ပြောလို့ပျောက်သွားတယ်ဆိုရင်ကြီးတွေပဲယူသွားပေါ်တင်ယူသွားတာကွာဟုတ်လားမို့မေးစောက်သုံးမကြလို့ပျောက်တာပါဆိုပြီးတော့ဒါမှမဟုတ်ဘူးဘယ်လိုပါမင်းတို့ကပြည့်ရှိရဲဆိုအကုန်လုံးကြိတ်သွားဘွားဖို့ဟောယူအိုးအခုဆိုရင်မဟာလာဘန်နေပြီးတော့အသေးခံတိုက်နေရကွာဒီအောက်ခြေစစ်သားတွေရှိရဲအဲ့ဒီအောက်ခြေစစ်သားတွေကအဲ့ဒီလိုမျိုးပေါ့နော်ဒီတက်တွင်းမှာတင်နန်းကာလာမှာအခုဆို DSA ပေါ့နော်ကြီးကန်းတို့လို့အဲ့ကာလာရဲ့ brain wash နဲ့အဲ့လိုဖိနှိပ်မှုဟာဘောင်တွင်းကိုဝင်သွားစေတဲ့လူများလားဘောင်အဲ့ဘောင်လက်မခံဘူးအခုလိုမျိုးကြီးကန်းတို့လို့ပေါ့နော်ထွက်လာတဲ့လူများလားအရေးအတွက်ဘယ်ဟာပိုများလဲညားတာပေါ့သူတို့ brain wash လုပ်တာထိတာပေါ့ဥမာ100မှာဆိုရင်80လောက်ထိသွားလားအဲ့လိုမျိုးလားအဲကို100မှာဆို100မှာဆိုကျွန်တော်90ကျော်95လောက်ဘယ်လိုလဲပြီးမထွက်ဘူးလေနော်ဒါကြီးကြီးကန်းလို့ဆိုတာကောင်းကောင်းလို့ဆိုတာစောစောပြောလို့မျိုးသူ့ရဲ့ထက်ကသူ့လုံဝဲလူဆိုတာသဘောကောင်းလို့ဆိုတာမျိုးသူကိုယ်တိုင်ကလက်ဒီပရက်ရှင်ကိုသူလဲကိုယ်တိုင်ဆောင်းအထွက်ကျင်တဲ့လူမျိုးလို့လုပ်ပေးရတယ်တုံတုံလူတွေဘယ်လုပ်ပေးမလဲအေးဗောဟိုအဓိကတော့ဗျာဟိုကျွန်တော်တို့စရရွာတဲ့အချိန်မှာသူကဘွယ်နေသမင်ခံပါမှာသူကဘာပြောလဲဆိုတော့မင်းတို့ DSC ရောက်လာပြီမင်းတို့ပန်ထွာချောင်းတန်တာမျိုးစစ်ချောင်းတန်တာဆိုတော့မင်းတို့မလုပ်ချင်တဲ့99ရာခိုင်နှုန်းမင်းတို့လောက်အောင်အဲ့အချိန်မှာကိုကစစင်းတာလीလိုကဂလန်လူငယ်လူငယ်ဖြစ်တော့ဟာငါတက်ချင်လို့ဝင်လာလीဘာလို့ငါမလုပ်ချင်တဲ့99ရာခိုင်နှုန်းငါဘာလို့လောက်အောင်ဟမ်အမစပြီးတော့တော်လန်စိတ်လေးရအမအဲပြီးလို့ရှိရင်တို့ကဒီကျွန်တော် pressure ဝဲကန်းဆိုလို့ရှိရင်တို့ကဒီအပြင်မှာအဲ့လိုအပျော်ရပိုင်းနဲ့ pressure ဝဲကန်းလုပ်တာကျွန်တော်တို့ဟိုမှာတညာလုံးဂျွန်းထိုးလှိမ့် chemical ထောင်ဇောက်ထိုးပါပင်လက်သေးနဲ့ထိုးပြင်ကိုနမေတော်ကိုမေးရသည့်ဖြစ်သွားတာကိုနမေကိုမေးกว่าအဖေနမေအမေနမေမေးกว่าအဲ့လိုကြောင်တော်ဖြစ်သွားတာအဲ့လောက်ဒီနောက်ပိတ်ဆုံးကသူတို့မြင်တာ ਨੇ ကြောက်အဲ့လောဘ brain wash ကလောဘအမြင်အဲ့လို brain wash တွေဝင်သွားတဲ့လူတွေရဲ့မိသားစု background ကိုကြည့်လိုက်ရင်လေတစ်သက်လုံးအစ်စ်မပြေခဲ့ဘူးกว่าတိလားတစ်သက်လုံးရုန်းကန်နေရတယ်กว่าတိလားအဲ့လိုမဖြစ်ဖြစ်အောင်ဆင်းရဲဒုက္ခရောက်အောင်ကွာသူတို့ထားခဲ့တဲ့ level တခုကနေပြီးတော့မွေးလာတဲ့သားသမီးတွေကပို့ပြီးတော့အဲ့ brain wash ကိုပို့ဝင်မယ်လို့ထင်တယ်เนาะငါတို့အဲ့လိုပေါ့ငါဒီဟာကိုဒီဘောင်ကနေကြော်ထွက်လာရင်ငါမိသားစုကိုပြန်ကြည့်ရမယ်ဆိုရဲလေအဲ့အဲ့အစွဲတခုကလည်းရှိရဲလေဟုတ်အခုအဲ့ဒါဘာလဲဆိုတော့တစ်လုံးအစ်စ်မပြေခဲ့မှုကွာအဲ့ဒါလေရာခိုင်နှုန်းတခုတော့ပါတယ်နောက်တစ်ခုကြတော့ဒီလိုဟာငါတို့ကြီးပြင်းလာတဲ့ခေတ်တခုလုံးမှာဘာဖြစ်လာလဲဆိုတော့ရှင်းပြောရင်နေ10တန်းအောင်မီအရင်ခေတ်ကအမှတ်နဲ့အဆုံးဖြတ်တာနင်းအမှတ်နင်းသွား DSC လျှောက်နင်းဘူကြီးဖြစ်ရင်အားလုံးပြီးပြီဆိုတာမျိုးတွေလာဘာလို့လဲနေရာကအခြေအနေတစ်ခုကိုခွဲထုတ်လာလိုက်တယ်နော်သူတို့ကလည်းအဲ့အဲ့ဒါလေးဒီကပို့ပို့မတ်အောင်လို့လေဂုံအဲ့ဂုံအားကိုနဲ့ပတ်စံရှာဂုံနင်းအာနာပေါ့နော်အေးအာနာပေါ့အာနာပေါ့တက်ထဲကလာစာပို့များတယ်မလားတမန်ဝန်ထမ်းတွေထက်အာမဟုတ်ပါဘူးတက်ထဲကလာစာမရဘူးတက်ထဲကအခုနော်တသိန်းခွဲနဲ့သုံးတယ်သူတို့လာစာတွေကကြတော့โอ้เนี่ยแหละชาปัญญาตะติ้งก้วยเนี่ย3ติ้งจ้าได้เว้ยย่าโหโหลไม่ห่อไม่อยากอูมาだแม้ตรุอ่ะบลูပြောเลยบลูဖြစ်เลยจ้ะจนอติติเด้มาเลยไอ้โหลดีไอ้แบทว่ามาหลูฤทธิ์ชื่อจ้ะเนาะชื่อ
ဒီကဘာဖြစ်လဲဆိုတော့သူကနေစရာပေးထားဒီဘက်ခေကြီးမှာဗျာကြောတခင်းစာအတွက်ကနေစရာမပူအောင်ဗျာပြီးတော့ရေမီတာမီမီတာလည်းမပူအောင်ပြီးတော့အခြေခံဆန်နေစီတွေအာလူချက်သွင်းရတဲ့တဲ့လောက်သူတို့အမှန်မှန်သူတို့စရင်ထဲရထက်လိုမျိုးမရဘူးဆိုရင်တော့မှမရဘူးတော့မဟုတ်ဘူးဗျာအဲဒါဆိုတော့အဲ့ဒီစီအဲ့လိုဖြစ်နေတဲ့လူတွေကပြုံထွက်လာပြီးတော့ဝုန်းဆိုပြီးအစ်တတခုပြန်ဆဖို့ဆိုတာမလွယ်ဘူးဆိုတော့ကျွန်တော်ငွေချင်းတွေတကယ်ဒီဘက်ထဲမှာဒီဘက်တော်လိုင်းဖြစ်တဲ့ခါမှာကြောတငယ်ချင်းတွေအစီရီယံလောက်တာတဲ့လူတွေရှိတယ်စစ်သားတွေမှာဆိုတော့သူတို့နဲ့တွေ့တဲ့ခါကျတော့သူငယ်တန်းနဲ့ဆယ်တန်းတွေသူတို့နဲ့ပေါင်းခဲ့တယ်ဆယ်တန်းပြည့်ချိန်မှာဒီကောင်ကဒီအဲဘိုလင်တန်းတက်သွားတယ်ပြောအခုအချိန်မှာသူတို့ပြန်ကျွန်တော်တို့ဆက်သွယ်ပြီးတော့ကျွန်တော်တို့ရှိတဲ့အဲလိုအထဲကိုတော့ဟိုဘက်ထဲပေါ့နော်အရင်ဆုံးဟိုဘက်ထဲကိုအရင်ရောက်လာကြတဲ့ခါကျွန်တော်ခေါ်တယ်တွေ့တဲ့စကားပြောကြည့်တော့ဒီကောင်ကအုံနောက်လေဗျာဆယ်တန်းတော့ကျွန်တော်တို့တွေ့တဲ့ level တိုင်းပဲရှိသူတို့ကအပြစ်မှဗျာအပြင်ကလူလို့လည်းသူမယုံဒါပေမဲ့အထဲမှာလည်းသူနေလို့မရဘူးဒါမင်းအရအောင်မြင်မြတ်တွေ့ခဲ့တဲ့သူတွေမို့လို့ခုငယ်ငယ်ချင်းမို့လို့လည်းပါတယ်ဆယ်တန်းအုံနောက်လဲပဲဟိုဘယ်လိုပြောရမလဲအဲ့ဒီထက်ဟိုဟာနေတဲ့သူတွေကဆယ်တန်းတော့မရှိဘူးမဟုတ်ဒါကတော့စစ်သားလေဗယ်ကတော့စစ်သားဆိုတဲ့အလူကြီးလည်းမဖြစ်ဘူးဗျာသိလားသူတို့စခေါ်တွေကဆယ်တန်းအောင်တော့မဟုတ်တော့နောက်ပိုင်းဆိုဟုတ်တယ်မလားအောင်ပါညာအဲဆိုရဆယ်တန်းအောင်မခေါ်ပါဘူးနော်ဆယ်တန်းအောင်ကဟိုဘိုတင်တန်းခေါ်ရမှာလားဟုတ်တယ်ဟုတ်တယ်အဲ့လိုထွက်ခဲ့တော့မိပါရရောမပြောလဲမိကတော့မိကတော့နှစ်မျိုးတော့အဓိကတော့ဟေ့ဗောအဲ့နှစ်မျိုးတွေဆိုစိတ်ကြီးဖြစ်အောင်လှုပ်ထားတာကိုအပယ်ရတာလေတိလား DS ရထွက်လာရင်မဘွားပြတ်သွားပြီလို့လို့အဲ့လိုဖြစ်အောင်သူတို့ကနှစ်နဲ့ဗျာအများကြီးသူတွေကို educated မဖြစ်အောင်လှုပ်ထားလိုက်တယ်အဓိကပညာမတက်တဲ့ခါကျရင်သူတို့ပြောရရုံရတာဒါဗောကျွန်တော်ဝါရဖြန့်လို့အလွယ်ဆုံးပဲဒီနေ့ထဲမှာလည်းရှိရဲအဲ့လိုရှိရပဲရှိရပဲဒါပေမဲ့အဲ့ DS မှာတော့လေသူကပညာရေးစနစ်ကိုသိချတင်တာဗောနော်တေချာတင်တယ်သူတို့ရဲ့ဒီပညာရေးတော့တင်ရမှာပေါ့တေချာမတဲ့အမြောက်တလို့တွေဖြစ်ကုန်သူတို့ရဲ့ဟိုဟာယူတေချာတီးဆောက်တာအေးရောအေးရောတေချာ dictionary ဆိုလို့ရှိရင် Oxford dictionary ဘာသာစကား၅မျိုးလောက်နေဦးဒါမဲ့တော့မြေစီတော်မှမကောင်းတာမဟုတ်ဘူး English ကမကျွမ်းပါဘူးမဟုတ်ဘူးငါပြောပြမယ်သူတို့ကသူတို့မကျွမ်းဆိုတာသိတယ်သူတို့ရဲ့ now generation အခုကြည့်လိုက်ဗာလေမင်းအောင်လိုင်းသားသမီးတွေခင်တိရိယတနာပြည့်စုံလားဗာလားဟိုအကုန်လုံးကပညာတက်တယ်ဒါပေမဲ့ဘာလဲဆိုတော့လူတော်လူကောင်းနဲ့လူကောင်းလူတော်နဲ့ကွာသွားတာအင်းလူတော်တိုင်းလူကောင်းမဖြစ်လူကောင်းမဟုတ်အဲ့တော့လူကောင်းရင်မတော်ရင်နေပါစီစာတက်တိုင်းလည်းမတော်ဘူးဟုတ်တယ်စာတက်တိုင်းပညာတက်တာမဟုတ်ဘူးအသိဉာဏ်ပညာရှိရမှာဟုတ်တယ်ဟုတ်တယ်အဲ့လိုခဏလေးငါနေလို့နှစ်ယောက်တိတ်ကြောက်တာငါပြောပြမယ်ငါတိတယ်ပြောဘာလို့ကိုယ်ကပြောလို့မရဘူးငါအဲ့ဒါကိုကြိုးစားနေတာနှစ်ခေါက်ရှိအဲ့ဒါတော့ကြိုက်သွားတူဒီအဲ့ကျွန်တော်ဒီ by the way အပိုင်းဟုတ်နော်အပိုင်းအပီဆိုဒ်1 2သူအလူးလဲဖြတ်တန်းလာတော့3မှာသူလုံးဝစရမောက်အောင်ဆုံးတုံးတဲ့ရတော့ဒီစကားကိုထောင်းကြိုက်ထုံးမှုလိုက်ပြီခဏလေးပြီးခဲ့တဲ့အပိုင်းကပါလေမခဏလေးကျွန်တော်ရင်ပြောမယ်အဲအဲ့ဒါလောလောကြီးကောင်အင်တာဗျူးပါသူ့ကိုစိတ်ဝင်ပြောပါစေကြီးကန်လည်းမဟုတ်ပြောပါမှာပြောပါစေကြီးကန်လည်းပြောပါစေကြီးကန်ပြောတဲ့အထက်ကမှအဆွေအပွားငါတွေးမိတယ်ကိုပြောပြတာပြီးပြောတော့တကယ်ကြုံနေရတဲ့ဟာမျိုးတွေကဘလူလေးဆိုတော့ထားပါတော့ငါအတိဘေးကြီးပေါ့ကွာအဲ့ဘေးကြီးကသူကစစ်အင်ဂျင်နီယာចောင်းဆင်းထားတာ။ဟောအရက်ပလင်း sorry ။အဲ့ဒါနဲ့ तू ကဘာပြောလဲဆိုတော့ငါဖေတငယ်ချင်းကွာ။ဟျောင်းနဲ့ तू ကစစ်အင်ဂျင်နီယာ။ငါ့ဦးတဲ့တရားတစ်စင်းဆောက်ဖို့တဲ့။သိန်း300ချပေးတယ်တဲ့။ငါဆောက်လိုက်တာသိန်း200ပဲကုန်တယ်ကွာတဲ့။အဲ့ဒါ DS အဲ့ဒါဘာလို့ခေါ်လဲ DS ရေးလား။ငါဆောက်လိုက်တာသိန်း200ပဲကုန်တယ်ကွာတဲ့။ကျန်တဲ့သိန်း100ငါဘာလို့ပေးရမှာလဲ။ငါပဲယူတာပေါ့။ဟာငငယ်တော့ကွာ။ဟာဒီဘေးကြီးကဟိုရှစ်ဂေါ့ဒမ်မစ်ဘလေဒီဖူဂျေဇစ်ခရိုက်မန်ဆောက်ရဲမိုက်ပါလားဆိုအဲ့ဒါနဲ့ငါလည်းဘာညာဟုတ်သိလားနောက်ဟမ်ဟူရှစ်ဂေါ့ဒမ်မစ်ဘလေဒီဖူဂျေဇစ်ခရိုက်မန်ဘိုင်းတော့အစားကျမ်းပဲကျမ်းပြီးပြင်စင်လာအများကြီးပြင်စင်လာအမြင့်မြတ်ထုံးကိုနှလုံးမူလိုက်ပြီနော်ပါလဲဟွာသူကကျွန်တော်တို့နှစ်ယောက်အိတ်နေတဲ့အချိန်မှာ तू ကစာရီကြက်လာတယ်ဟုတ်ဘူးဒါရီကငါ့မှာငခုရှိတယ်ဂျီမေးကောင်းနာမည်ပါဘာသာပါတော့ Black Asian Black Duck Blackest Asian သာပါအဲ့လိုမျိုးတွေငါတကယ်ငငယ်တုံးကဟာ Okay စစ်အင်ဂျင်နီယာဖြစ်မယ်ဆိုရင်ဒါမျိုးတွေငါတို့ပတ်စံရအောင်အဲ့မေးလိုးတွေစောက်လို့မှဘာလဲမြောင်းမြဘာလဲကျိုးတရိုင်းလာသွားပြီလေပလုံသွားပြီအဲ့ဒါမျိုးတွေဟုတ်တယ်အဲ့လိုမျိုးအမြန်လမ်းပဲကြည့်အောင်အမြန်လမ်းနေရဲမန်စောက်ပိုးကြီးမြန်လန်းနေရမှာသူလွတ်တော်လဲသူတောင်းဟိုဖြစ်တယ်ပြောသူတို့ပဲသူတို့ကတော့ဒီလူတွေကပါသေးတယ်အမြန်လန်းနေရမှာအဓိကဒီကောင်ကဂျီတက်ကခဏနေခဏနေဟိုဟာဗာလဲမြင်းကြံမှာဖြစ်တဲ့ဟိုဟာအဲ့အဖွဲကြီးကို PDF အဖွဲကြီးအချင်းချင်းပြန်ပြစ်တဲ့ကိစ္စလေအဲ့ဟာလေးဟုတ်တယ်ဟုတ်တယ်အဲ့ဒါအဲ့ဒါအဲ့ဒါเนาะအဲ့ကိစ္စကိုလေဟိုအမားတို့ပြည်သူတယောက်အမြင်နဲ့ပြောရမယ်ဆိုရင်တော့
အဲ့လိုဖြစ်တာစိတ်မကောင်းစရာပေါ့နော်ကို့အချင်းချင်းမဖြစ်စေချင်ဘူးကွာဘလောက်တောင်ညှိမရတဲ့ပြင်းထန်မှုတွေသူတို့ကြားမှာဖြစ်ခဲ့လဲဆိုတာကိုလည်းသိမနေဘူးပေါ့နော်ဒါမဲ့မဖြစ်စေချင်ဘူးဟိုအခုဆိုတေဆုံးတာတွေပါရှိရယ်ပေါ့နော်အဲ့လိုကြားတယ်ဆိုတော့ဒါကြီးကန်းနေနဲ့ PDF တယောက်နေနဲ့အမြင်ရယ်ခန်းစားချက်ပေါ့အဲ့တဲ့တင်းကိုဖတ်ရတဲ့အချိန်မှာဥမာအမားတို့ဆိုဟာအဲ့လိုမျိုးဖြစ်သွားရကွာဘာဖြစ်လို့အဲ့လောက်ကြီးကြီးဖြစ်နေကြတာလဲပါဇက်နဲ့ပြောလို့ရရကွာစကားနဲ့ဖြေရှင်းလို့ရရကွာဆိုတော့အဲ့လေတိကျင်းနဲ့ပြောပြပါအောင်ကိစ္စပေါ့အမြင်လေးပေါ့အဲ့ကိစ္စပြောရမယ်ဆိုလို့ရှိရင်တော့ဟိုဟိုဒါတော့ဟိုဘဲကျွန်တော်ပြောတဲ့အခုစကားတွေကဟိုဘဲဖွဲ့စည်းဘဲဟွာအောင်မှကိုစားမပြူဘူးကိုရဲ့ဖြစ်ခဲ့တဲ့အတွေ့အကြုံနဲ့ဒီကိုရဲ့သဘောထားကိုပဲဒါပုံမှန်လင်းလင်းဒီရင်းနီးနီးပြောတာပေါ့နော်ဘဲအရာမှလည်းဖုံးကွယ်တာမရှိသူဟိုနေ့ဖြစ်တာလည်းမရှိဘူးဒါမဲ့ဒီကျွန်တော်တို့ကိုယ်တိုင်ကြုံခဲ့ရတယ်ကြုံခဲ့ရတယ်ဆိုတာအဲကျွန်တော်တို့ရှီရန်ထွက်တော့ရှီရန်ထွက်တော့လူကြီးပေါ့ကျွန်တော်တို့အထဲမှာဆိုလို့ရှိရင်တော့လူကြီးပေါ့တယောက်ကနေပြီးတော့ကျွန်တော်တို့မစ်ရှင်တစ်ခုခိုင်းလိုက်တယ်ကျွန်တော်တို့ဒီ drone နေရောမိုင်းနေရောယူသွားပြီးတွားပြီးကျွန်တော် squad ကတွားပြီးတွားတော့လည်းရောက်နေပြီးမှဒီဟိုဟာရောက်တော့မယ်ကျွန်တော်တို့ drone နဲ့လှမ်းပြီးတော့နှီးရဲအကွာဝေးကိုကျွန်တော်တို့ကတ်နေပြီးအဲ့ဒီအချိန်မှာနောက်တောင်ကနေဖုံးဆက်တယ်ဖုံးဆက်တယ်ဟေ့အောင်မင်းတို့ဘာသားလောက်တာလဲဘာညာတော့မသိနောက်တယောက်ဆိုတာဘူးလဲတပွဲတစ်ခုတည်းနောက်တယောက်ဆိုတော့ဟောမတူဗျာမတူတာကျွန်တော်တို့နေခဲ့နေရာလဲဟောအီအိုတွေထိန်းချုပ်ထားတယ်နေဒါပေမဲ့ကျွန်တော်တို့အဖွဲ့ရှိတယ်ပြောလို့ရှိရင်သူတို့ရဲ့ local ဟိုရှိအလုံးမဲ့ဆိုတဲ့ဟာ local ကအော် local ကလောက်ကြမယ်ဆိုပြီးတော့လောက်တာโอเคလောက်တဲ့ဟာကိုကျွန်တော်တို့ရဲ့ဒီကျွန်တော်တို့ဟောဖြစ်တဲ့သူကမသိမသိတဲ့ခါကျတော့ကျွန်တော်တို့ကလည်းဒီတက်ဖွဲ့ရှိနေတာမသိဘူးအဲ့လိုမဟုတ်ဘူးဒီလိုမှရမသိအောင်ဟိုကမားနဲ့အကိုနဲ့ဆိုလို့ရှိရင်အကိုကခိုင်းလိုက်တယ်ကျွန်တော်ဒါပေမဲ့အမအဲ့ကိစ္စမသိအကိုကကတ်တိုးလေးကျွန်တော်တို့ကျွန်တော်ကလိုကယ်ကျွန်တော်ကလိုကယ်အမရှိပြီးသားဒီအီဟိုဒီတိုင်းသားအင်အားစုစီမခိုလုံရတယ်ဗျာကျွန်တော်တို့ကကျွန်တော်တို့ကသွားပြီးတောထဲမှာဝုန်းတူပြီးလှုပ်လို့များရှိပြီးသားအင်အားစုစီမခိုလုံရတဲ့ခါကျတော့သူတို့ဟိုဟာကိုဘယ်လိုပြောမလဲသူတို့တို့နဲ့ပေါင်းနေရတာပေါ့နော်တတတဲလို့ဖြစ်နေတယ်။ဟိုကနှစ်ပိုင်းထက်ကွဲတာပေါ့။ဟိုကျွန်တော်တို့ ਨੇ ဟိုဒိုင်ရိုက်ဟိုနေဖြစ်နေရတဲ့အာဟိုကနေရှိရဲ့ EU ထဲမှာပဲနှစ်ခုသုံးခုလောက်ကွဲတယ်ခင်ဗျာ။အဲ့တော့ကွဲတဲ့အခါကျတော့ဟိုကျွန်တော်တို့ကတော့အော်သူပြီးပြီးပြီဆိုပြီးကျွန်တော်စိတ်ချပြီးအဲ့ဒီ mission ကိုလက်ခံလိုက်တယ်။သွားကြုံမှုသွားတယ်။သွားရဲ့လမ်းမှာပဲကျွန်တော်တို့ကဂါဒန်တန်လေတန်ဆိုင်ကင်နဲ့သွားရတာ။အဲ့လိုခိုးပြီးတော့သွားရတာ။စကားစားဂိတ်ကိုကြော်ပြီးသွားရတာ။သွားတဲ့အချိန်မှာရက်ရက်ဆိုတော့ဟိုကျွန်တော်ကတော့ရက်လိုက်တယ်ရပြီးတော့ကျွန်တော်ကတော့အကြောင်းဆုံးရှင်းပြရှင်းပြအချိန်မှာပထမတစ်ခွဲရောက်သွားပြီကျွန်တော်တို့ကနောက်ကနေလိုက်လာလိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ဟိုပြန်ဆုပ်ပြန်ဆုပ်ပေါ့ပြန်ဆုပ်ဆိုတဲ့အချိန်မှာပြန်လဲဆုပ်လာရောကျွန်တော်တို့အဲ့နေရာတနေရာရောက်ပေါ့ရောက်လဲရောက်သွားအောင်တင်းတာပေါ့လေကျွန်တော်တို့ကာဘေးရဲ့လူတွေရောဗာရောအကောင်လုံးကလှုပ်ပြီးသွားပြီစကောက်တွေရောအကောင်လုံးလှုပ်ထားတယ်ကာဖို့တော့ဟိုထွက်လန်းဝင်တန်းအကောင်လုံးကာထားကာထားတဲ့အချိန်မှာအဲ့လိုပြဿနာတက်ကြတာပေါ့လေမင်းတို့ကဘာလို့မရှင်ဖေးလောက်တာလဲဘာညာလဲဆိုတော့အဲ့ချိန်မှာကျွန်တော်လည်းပြောတယ်ကျွန်တော်တို့ဟိုဟာတကယ်တမ်းတာဝန်ရှိတဲ့လူကမလုပ်ခိုင်းဘူးသိလားဒီမစ်ရှင်ကိုကန်ဆယ်သူလုပ်တာကျွန်တော်လုပ်တာမဟုတ်အဲ့ချိန်မှာဒီအပေါ်ကအဲ့ကျွန်တော်တို့ခိုင်းနေတရားရယ်ကျွန်တော်တို့တာဝန်ရှိတဲ့လူရယ်နှစ်ယောက်ကအချင်းချင်းညှိနေတာညှိနေတဲ့ဟာကိုမိုင်းထဲမှာကျွန်တော်အကိုတယောက်ရှိသူကဂျားထဲကနေပြီးတော့ဟိုဖြန့်ပြေးပေးတာဗောလေနှစ်ယောက်တယောက်နဲ့တယောက်မဖြစ်အောင်ဆိုဖြန့်ပြေးပေးတယ်အဲ့ဒါကိုဟိုဘဲရမရအောင်ကျွန်တော်တို့စီကတနက်တီတိမ်သွားတယ်ပြီးတော့ကျွန်တော်ကိုတနက်နဲ့ချိန်ပြီးတော့ဟဲ့အောင်မင်းဘာဖြစ်တယ်ညာဖြစ်တယ်ပြစ်လိုက်တော့ဘာညာဆိုလောက်တဲ့အချိန်မှာကျွန်တော်တို့ squad မှာပါသွားတာလူကနှစ်ယောက်သုံးယောက်လေးယောက်စုပေါင်း၅ယောက်လောက်ပဲပါတို့တို့စီမှာအဖွဲ့လိုက်ကြီးအဲ့လိုဖြစ်နေချိန်မှာဟိုကွာလဲရဲတယ်ဟောခမရပြင်ရင်လည်းပြစ်လိုက်ကျွန်တော်တို့တော်လိုင်းလောက်တာဘာမှမကြောက်ဘူးဗောနော်ဒါပေမဲ့ဒါကတော့မဟုတ်ဘာညာဆိုပြောဒါပေမဲ့ तू ကလည်းတော်သေးရဲ့စိတ်ထိန်သွားလို့မဟုတ်လို့ရှိရင်ကျွန်တော်တို့ကလည်းမိုင်းနေကြိုင်တာမိုင်းနေခွဲတော့မှသူတိကိုသေးဆိုပြီးတော့အဲ့လိုဖြစ်စင်ရရှိခဲ့ဘူးလေအဲ့ဒီအချိန်မှာပဲဘာဖြစ်လဲဆိုတော့ BGF ကအစီးသုံးတယ်ကျွန်တော်တို့လုပ်တဲ့နေရာကျွန်တော်တို့ဖြတ်သွားတဲ့နေရာကိုဖြတ်သွားတာဆိုတော့အပေါ်ပိုင်းမှာအဲ့လိုကိစ္စရက်တွေရှိရဟာကျွန်တော်တို့ကဟိုဟိုဘက်ဒီဘက်ကအဲ့လိုလင်းမရှိတဲ့ခါကြတော့ connection เนาะအဓိကเนาะအဲ့ဒါเนาะဆိုတော့နားလည်မှုတွေ information out ဒီအချင်းချင်းမှာတော့နားလည်မှုကအဲ့လိုဖြစ်တယ်ပေါ့เนาะဆိုတော့အခုဖြစ်တဲ့ကိစ္စကလည်းအဲ့လိုနားလည်မှုလွဲတာကြီးပါဒါပေမဲ့ကင်ထားတာအကုန်လုံးလက်ထဲမှာတနက်တည်းဆိုတော့ဟုတ်တယ်ဟုတ်တယ်လူငယ်တွေလည်းလူငယ်ဖြစ်ကြပြီးတော့တယောက်ကိုတယောက်မယုံတော့ဘူးလေအဲ့လိုမယုံလို့သာပြစ်တာလေဒါရှင်းရှင်းလေးပဲဒါကကျွန်တော်တို့
စီတည်ရောက်တဲ့ဟာရမို့လို့เนาะအပေါ်ပိုင်းကတော့အပေါ်ပိုင်းကတော့တရားတရားတည်ပြီဆိုလို့ရှိရင်တော့အောက်ကလူတွေကမသိဘူးသူ့ဘက်ကအေးပေါ့အင်းလို့အဲ့လိုထင်သွားမှာပဲလေเนาะဒါရုံသာဒါအမိန်နာခံရတာအကုန်လုံးကရဲဘော်ဖြစ်နေပြီလေအရာရှိအမိန်ရနာခံဘာမှတော့မသိဘူးပြီးတော့ဟိုဒီနယ်မြေတွေကဘယ်နေရာမှာလုံခြုံမှုကရှိမနေဘူးလေဟိုတလောဆိုကြားတာဘီလင်းကိုစလဲဆိုရင်သူဒီလွန်မြောက်နယ်မြေမှာသွားလာရင်းနဲ့ကိုစစ်ကြောင်းစကားစားစစ်ကြောင်းနဲ့တိုးပြီးသူတို့အဲ့တုန်းက၃ရောက်အသက်ခံလာရတယ်ဘီလင်းကိုစလဲမှာပြည်သူလွတ်တော်လားအမျိုးသားလွတ်တော်လားမသိဘူး NLD ကိုစလဲရဲ့နောက်ထပ်နှစ်ဦးပေါ့နော်စစ်ကြောင်းနဲ့တိုးပြီးအဲ့တော့ဘီလင်းဆိုတဲ့နေရာကွာဘာပဲပြောပြောအင်တာနက်ကကောင်းကောင်းရသေးတယ်ကွာအဲ့လိုနေရာမှာတော့အဲ့လိုဘယ်လိုပြောမလဲစကောက်မရှိတာလားကွန်နက်ရှင်မမိတာလားစကားစားစစ်ကြောင်းကြီးနဲ့တိုးပြီးတော့ဒီလူတွေကတန်းပြီးတော့အသက်ခံလိုက်ရတာကွာအခုဖြစ်တဲ့ကိစ္စတွေမှာလည်းအဲ့လိုလိုအပ်ချက်တွေတော့ရှိမယ်လို့တော့ထင်တယ်နော်စကားစားစစ်ကြောင်းကြီးနဲ့တိုးတာတော့ဘယ်သူမှမဘယ်လုံးမပြောကျွန်တော်တော့ပြေးလာတယ်ဟုတ်လားကျွန်တော်တော့ပြေးလာအဲ့လိုပဲလေတိလာသူတို့ကလည်းဟိုတစ်ခါလေကြတော့ဟိုရောက်ကိုရောက်လာတာတိလာအဲ့ဒါဆိုလို့ဝုန်းတို့ရောက်လာတာဗျအဲ့ချိန်မှာပြေးလို့လည်းမရောက်လွှားလို့လည်းမရောက်နောက်တခုကငါတိကျင်တာပါအဲ့လိုနေနေတဲ့မိုင်းတရားပတ်လေအသွင်မှာနင်တို့အချင်းချင်းစကောက်မရှိဘူးလားအချင်းချင်းအဲ့လိုဟုတ်လေစကောက်ရှိလေကျွန်တော်တို့ကဟိုဘီလင်းဆိုတာကျွန်တော်ကမြို့ပေါ်လောက်တည်တာလေဘီလင်းကမြို့ပေါ်လောက်နောက်မှရွာကြီးလေနော်ရွာလိုကြီးလက်အစ်စ်မဲ့လေအဲ့မှဆိုလေကျွန်တော်တို့ကအော်ဒိုင်းခက်ပြီးတော့တကားဝမှာစောင့်ပြီးတော့စောင့်နေလို့မရဘူးလေနေရာထဲကတက်လာကျွန်တော်တို့စီလာတဲ့စစ်ကြောင်းဆိုလို့ရှိရင်လေကွင်းထဲကတက်လာဟုတ်လေကွင်းဟိုးဘက်ချောင်းဖြတ်ပြီးတော့တက်လာခြေတန်းတော့လုံနေမလားအဲ့လိုမျိုးမသိလားမဟုတ်အဝေးကြီးလေကျွန်တော်တို့ကကန်ကောင်းတာပေ300 400လောက်အကွာမှာလှမ်းပြီးတွေ့လိုက်လို့လေသူတို့ကလည်းကန်ကောင်းတာသူတို့ကလည်းလို့နေမြေရှင်းနဲ့နေမြေအစ်စ်ကိုလို့အတန်းလိုက်ကြီးတက်ချလာပြီးတော့နေမြေအစ်စ်ဆိုတော့ရိုင်းဝုန်းဆိုမမွေပါဘူးမမွေရဘူးသမင်းတွေစားပါတယ်စားကြရယူပါတယ်ဖုန်းတွေအင်တာနက်လက်စီပစ္စည်းတပွေ့ကြီးကောက်ထည့်ပါတယ်ပြီးတော့ခြေရာတွေပဲကြံနေတာပြီးတော့ပြန်ထွက်သွားတာလေကောင်းနေတာအဲ့သူစောစောကသူတို့ကြုံခဲ့တဲ့ဟာဆိုရင်ဒါအဲ့ဟာအားနေချက်ကဘာဖြစ်မလဲအဓိကအဲ့လိုအဓိကတော့သူတို့ဖြစ်တဲ့ဟာတော့အဓိကတော့ကျွန်တော်ထင်တာတော့ဒီဒီ local ကလည်းသူ့နေမြူသူကျွမ်းနေပေါ့လေဒီဘက်မှာကျတော့လေဟိုမဟုတ်ငါတို့ကတရားဝင်အန်ယူဂျီအောက်ကဘာညာဆိုပြီးတော့အဲ့ချိန်မှာဟိုတချို့ဟာလေးအပေးယူမတည့်ရလေးဖြစ်လိမ့်မယ်အဲ့ဒါကြတော့အဲ့ဘက်မှာအဲ့ဒါတွေကပို့တိုင်းမှုကတော့ခဏခဏတော့ရှိတယ်ကျွန်တော်တို့ကလည်းရှိအဲ့ဒါတို့တော့နိုင်အောင်တော့ထိန်းရမှာနော်ဘာဖြစ်လို့ဆိုအကုန်လုံးမှာဟိုအလိကရွေချက်ကတော့ကွာစစ်ခွေးတွေကိုတက်ဖို့တော်လန်မှုဆိုပြီးတော့လက်နက်ကင်ရပဲဒါပေမဲ့လက်နက်တွေကလက်ထဲမှာရှိနေတဲ့ခါကျတော့ conflict ဘလောက်ပဲဟိုဖြစ်ဖြစ်လေနော်တခုခုဖြစ်ပြီဆိုလို့ရှိရင်အဲ့ဒါတော့တကယ်မြင်မိတယ်အဲ့ဒီဟာကိုထိန်းမဲ့တကယ်စီကန်တကြားနဲ့ကျွန်တော်ဖွဲ့စည်းထားတဲ့အဖွဲ့ဒီဘက်တွေမှာတော့တော်တော်ဖြစ်နေပြီအညာဘက်ကွာလည်းပြီးတော့ကျွန်တော်တို့ကနည်းနည်းအညာမှာနော်ငင်းကြံဟုတ်ပေါ့နော်အဲ့ဘက်ဆိုတော့နည်းနည်းလေးဆက်တွေ့ရခက်ခဲဝေးတယ်လှမ်းတယ်အပေါ်နဲ့လည်းလှမ်းအောင်းနဲ့လည်းသူတို့ကသူတို့ရအောင်တိဆောက်ပြီးနေကြတဲ့အဖွဲ့တွေဖြစ်နေရောဒီကတော့ဗျာကျွန်တော်မြင်မိတာတော့ဒီစကားစဘက်ကသူ့ရဲ့အဖွဲ့စည်းကအမင်းကအပေါ်ကလာကျွန်တော်တို့ဒီဘက်မှာကြတော့ဟိုတော်လိုင်းအင်အားစုမှာဟိုကျမ်းမာရေးကောင်းတာတို့ပညာရေးအဆင့်တို့ဘာလို့ညာတို့မဟုတ်ဘူးအကောင်လုံးကတော်လိုင်းသိရှိတဲ့လူတွေအကောင်လုံးလာတာပြီးတော့အကောင်လုံးက volunteer လीနော်ကွာဒီစကားစားကိုတိုက်ချင်လို့ volunteer လုပ်တဲ့ချိန်မှာဟိုမင်းလည်းပေးဆက်ထားတာပဲငါလည်းပေးဆက်ထားတာပဲဆိုတဲ့ချိန်မှာအမင်းကိုအပေါ်ကဆင်းဖို့ကတချို့ဥနေရာတွေမှာခက်တယ်အကောင်လုံးကလည်းကိုပိုင်ဆုံးဖြတ်ချက်နဲ့ဟိုနေ့ဖြစ်တဲ့အခါမှာသွားစုဖို့အဲ့လိုဟိုတဲဖို့စုပေါင်းဖို့ကြာရင်နည်းနည်းလေးခက်တယ်ပေါ့နော်ဘသူကပို့ပြီးတော့ဥဆောင်ပါလေလို့ပြီးရင်တဘောမကြတာတော့ပါအဲ့လိုမျိုးအားကြီးကနည်းနည်းထင်းရတဲ့အောင်နည်းနည်းခက်အဲ့တကူရီအတ္တတွေလည်းပါမှာပေါ့နော်နောက်ပြီးတော့လက်နဲ့ဆိုတာကင်ထားလိုက်လို့ရှိရင်မန်တက်လာတာရှိတယ်လို့တော့မြင်တယ်ငါတော့မကင်ဘူးလေသူတို့ဆိုသိမှာပဲဟုတ်တယ်မလားကကြီးအောင်မကင်ဘူးသဘင်ရှိလက်ပဲရှိရလို့ ਆ လေလက်အားကိုမှာပါလေလေးကွာလောက်ရှိရင်လဲဟိုပြစ်ဒီပြစ်ပေါ့ဓာတ်လောက်ရှိရင်ဟိုအခုတ်ဒီအခုတ်ပေါ့အဲတနက်ကင်တာတော့လေနောက်ဆုံးနှစ်ယောက်ရန်ဖြစ်ရင်တော့မှလက်ထဲမှာ OK ရှိတယ်ကောင်ခုန Yahoo မင်းကို OK နဲ့လာတာအဲ့လိုတွေပေါ့နော်အကူရှိထားပါတော့ခိုင်လို့ငါစာဖတ်လိုက်အောင်ထားပါတော့မဟုတ်ငါတို့စီစဉ်ကစကားမဆက်။အော်အေးစကားမဆက်အေးပါ။မှားပါတယ်မေတော်ကြီးရေလို့တကုံတက္ကသိုလ်ကျောင်းသား9ယောက်ကိုတေတန်းနေပြီးတော့တသက်တကြွန်ပြောင်းလိုက်တဲ့ကိစ္စ။အဲ့ဒါကတလူငါအစအပြင်ပြောပြမယ်နော်။နင်းကဂျားဖြတ်ပြောလိုက်တာ
ခုချိန်မှာမြန်မာပြည်မှာထောင်သွင်းအတင်းအချင်းချခံတဲ့မတရားပေါ့နော်အကျဉ်းသားပေါင်း 9,000 ကျော်ရှိတယ်အဲ့ဒီတည်းမှာမှဒီနိုင်ငံရေးပြစ်မှုနဲ့ဘာညာဆိုပြီးတော့ဖြစ်နေတယ်သူ158ယောက်ရှိတယ်စာကြက်လာတာမကြက်ဘူးမကြက်ဘူးအကောင်းပြောပြောပါလေပြောပြတငယ်ချင်းဘုသူဒ္ဓရတယ်အေးနေလိုက်မှလေစောင်းနေချာကြီးအဲ့မှာအဲ့ဒီတကုံတက္ကသိုလ်ကចောင်းသား9ယောက်ကိုစသေးတန်းသေးတန်းတတ်မှတ်ထားတာအဲ့ဒီကနေမှအခုတို့ကသူတို့ကောင်းရောင်ဆောင်တော့ပေါ့ကွာဒေါ်စုနဲ့ဦးဝင်းမြက်ကိုအမှုတွေချော့ပေးသလိုသူတို့ကိုတေတန်းကနေပြီးတော့ထောင်တန်းဟာတသက်လွတ်ရမရှိအမှန်တမ်းပြောရင်အဲ့ဒါတေတန်းနဲ့ဘာမှမထူဘူးသူတို့မတေးမဆိုင်ပါဘူးသူအစိုးရတဲ့ကတေတန်းမပေးလဲလီးပဲဟုတ်တယ်ဟုတ်တယ်တေတန်းမပေးအဲ့ဒီကောင်တွေကိုလွတ်ပေးလိုက်လို့လေမဟုတ်အဲ့ဒီကောင်တွေတော့ဖြစ်တယ်အဲ့ဒီចောင်းသားတွေရဲဘော်တွေကိုလွတ်ပေးလိုက်လို့လေငါတို့ကကျေးဇူးတင်စရာစောက်ចောင်းမရှိဘူးဟောနဲ့လွတ်ပေးလိုက်လို့လွတ်လာလို့ဟောနဲ့ဆက်ချအောင်ပါချမှာပဲနော်အဲ့လိုချရမှာအဲ့လိုမချဘဲနဲ့တချို့တွေကတော့တချို့ကတော်တော်ရှိပါမဟုတ်ဟိုသူတို့ဘက်ကစိုက်ဝါသုံးလာတာအဲ့ဒါလေဒေါ်စုကိုဘလောက်ဘလောက်ရှော့တယ်ပေါ့နော်ပြီးတော့အခုဒီចောင်းသားတွေကိုအဲတသက်တကြုံပြန်ရှော့တယ်သူတို့ဘက်ရှော့တည်ရမလားဟိုလူငယ်တက်တာခွင့်ပေးတယ်ဆိုတော့ဟာပေါ့ဖြေလျှော့ပေးတယ်ပေါ့သူတို့ဘက်ဖြေလျှော့မှုတွေရှိပါတယ်ပေါ့ကွာဒါကနိုင်ငံတကာကလည်းသူတို့ပြချင်တာကွာဟိုရှိုးပဲဒါမဲ့ဒါကြီးကဘသူမှမယုံနေတော့ဘူးလေသူတို့ကရိယာဘာမှတည်မနေဘူးလေအခုဒီရပိုင်းဆို KNU ကလည်းပြောတယ်လေ NCA စာချုပ်ပြက်ပြဲဒါပဲဟုတ်တယ်ဟုတ်တယ်နော်ဒီဘက်မှာတော့တိုက်ပွဲတွေကတော့ပုံပြီးပြင်းမယ်ထင်တယ်အခုဆိုလက်ခတ်တောင်သူတို့ပြန်ယူဖို့ကြိုးစားနေတယ်အင်းအုံးနော်သူတို့ဒါပါပဲသူတို့ပြန်တက်မယ်ဆိုရင်လမ်းကြောင်းကြရင်လက်နက်ကြီးစွတ်ထုဒီကောင်တွေကဘာမှမရှိဘူးအဲ့လက်နက်ကြီးပဲရှိတာအဲ့ဒီလက်နက်ကြီးကလည်းဘာနဲ့ဝယ်ရလဲဖြည်လေဒေါ်လာနဲ့ဟုတ်တယ်နေမဖြည်နိုင်ဘူးသူဖြည်နိုင်တယ်ဟုတ်တယ်ပြီးတော့ကျွန်တော်ဟိုဟာတွေ့တယ်နော်တရေတစ်ခုပါလေလက်ဘယ်နယ်မှာလဲမသိဘူး2000နန်လက်ထဲကင်နိုင်ဥပဒေနဲ့မညီညွတ်ဘာညာဟုတ်တယ်ဟုတ်တယ်ဒါကိုဘက်ကအဲ့ဒါကြတော့လေနော်ကျွန်တော်ပြည်သူတွေဒီဘက်ကပြန်ကြည့်မယ်ဆိုရင်ပြည်သူကလက်ထဲရောက်တော့သုံးရမှာပဲလေနော်အဲ့ဒါကြီးကတော့မဖြစ်စေချင်ဘူးကျွန်တော်ကတော့လေဘာလို့ရောက်လာမှာဗျာတိလာနေမှာရှိတဲ့လူတွေကတော့မတတ်နိုင်ဘူးလေဘာမှမသိတဲ့လူတွေရှိရယ်ဗျာအဲ့လူတွေကိုကြတော့သွားအရေးကြီးနေတယ်ဘာမှမထူးဘူးလေနော်ဒါကြီးကဖြစ်လာမှာပဲအဲ့ဒါကြောင့်ပြည်သူတွေကဂျားတဲ့မြေသားပင်မြေသားပင်ဖြစ်တာပေါ့နော်ဟိုဘက်ကလည်းမတုံးလို့ရှိရင်ကျိတ်မှာဟုတ်တယ်မတုံးဘယ်ဘယ်လိုတုံးမလဲဟုတ်လား2000နာရီပဲပေါ်လာတဲ့ခါကြတော့နောက်ပိုင်းကျရင်2000နာရီအများကြီးဖြစ်လာတဲ့ခါကျရင်ပုံမှန်လုံးဖြစ်သွားတော့အစီတော့အရေးယူခံရတဲ့လူတွေကနစ်နာတယ်လေပြီးတော့နောက်ပြီးတော့ဗောနော်ဒီနေမြေပအဖာရီเนาะပါလာဖာရီဟိုဒီပြောရရင်ခုရက်ပိုင်းဆိုကြားရတဲ့တရင်အတိတ်မကောင်းလေဟိုချုပ်ထားတဲ့အမျိုးသမီးတွေဟို rape လုပ်တယ်ဆိုတော့ case တွေနောက်ဗောနော်ဂျင်းသားကြီးလည်းတတ်တယ်ဟိုသူတို့ဟိုဒီပြည်သူတွေကိုပဲဖမ်းခေါ်ွားတယ်ဖမ်းခေါ်ွားတဲ့အထက်မှာအမျိုးသမီးတွေခလေးတွေပါတယ်အဲ့ဒါကိုလမ်းတစ်လျှောက်ရိုက်နှက်ပြီးခေါ်ွားတယ်ကွာအဲ့လိုမျိုးတရင်တွေဇက်တိုက်ကြားရတယ်ကွာအဲ့ဒါဟိုကိုယ့်ရဲ့ဒါသူတို့ဆိုတာလေစောက်ကဆရန်တော်လန်ခဲ့တယ်ဒါကြောင့်လဲပါဖပါလာဖဖွဲ့စည်းမှုမှာသူတို့ပါခဲ့ကြတာပဲเนาะဒါမဲ့စောက်ကဆဇရိုက်တိုင်းတော့ပြန်မလုစေခြင်းဘူးကွာဒါဟိုအဲ့ဒီနေရာမှာဆိုရင်အခုဘလိုင်းကွာအမျိုးသမီးတွေကိုပါရိုက်တာကွာခလေးတွေကိုပါတရင်တွေကအဲ့လိုမြေလက်အတန်တို့မြန်မာနောင်တို့ကနေတစ်ခုပြီးတစ်ခုတက်လာတယ်အဲ့လိုမျိုးကွာမကွာပြည်သူတွေကိုသူတို့မကြိုက်တဲ့ကိစ္စရဲ့တခုကြောင့်ဖမ်းဆီးမှုရှိမယ်ပေါ့နော်ငါတွေးကြည့်လိုက်တာကွာဘာကြောင့်ရိုက်တယ်ဆိုတာကိုမပြောဘဲနဲ့အဲ့လိုရိုက်နှက်ပြီးရောဖမ်းဆီးခေါ်ဆောင်သွားတာကိုဒါတခြားပြည်သူတွေကတွေးရှိရတယ်ဒီသတင်းကသတင်းဌာနရေးစီကိုရောက်လာတာအဲ့လိုမျိုးပေါ့နော်ဆိုတော့ဥမာသူတို့စစ်တပ်ထုတ်ကုန်သုံးနေရဥမာမြန်မာပြည်ရာရောင်းနေရမျိုးတွေရှိမယ်ကွာတခုခုရှိမယ်ကွာဒလန်လည်းဖြစ်ရင်ဖြစ်မယ်ကွာဒါမဲ့ဟိုပေါ့နော်ကိုဒီလှုပ်ဆောင်မှုဖန်စီလှုပ်ဆောင်မှုမှာကိုဘက်ကမလိုအပ်ဘဲနဲ့အဲ့လိုမျိုးမလိုအပ်ဘဲလက်ပါခြေပါကွာအဲ့လိုမျိုးပေါ့နော်အဲ့ဒါပေါ့ဖက်စစ်ကိုတွန်းလှန်ရင်ဖက်စစ်ဖြစ်သွားတယ်ဟိုဖက်စစ်ဖြစ်သွားတယ်ဆိုတော့မဟုတ်သေးဘူးပေါ့ဖြစ်တဲ့တဲ့နေရာတော့ဖြစ်နေချင်းမှာတော့အဲ့ဒါစောစောကောင်းကောင်းပြောသလိုပဲနော်ဒါအောက်ဖက်မှာကိုအများကြီးညှိယူပါမှာရပါအဲ့လူကြီးတွေလည်းသိမှာပါမသိတော့လည်းကျွန်တော်တရားပြောပြတော့ပြီးတော့ဟိုဟာအဓိကတော့ဒီလက်နက်ကင်လိုက်ပြီဆိုတာနဲ့လိုက်နာမဲ့စီကန်နေအများကြီးရှိအောင်အဲ့ဒါတွေအကုန်လုံးဒီကိုရီးယားဒီအချိန်တစ်ခုမှာဆက်ကဆောက်တိုင်ရင်နဲ့မှပြန်တင်နေရတာပေါ့ပြန်တင်နေရအခုတော့
တင်းနှင်းနေအများကြီးပေါ့နော်တင်းနှင်းနေအများကြီးတက်လာတယ်တင်းနှင်းနေအများကြီးဆင်းလာကြအရင်တော့ဆိုလို့ရှိရင်ဗျာဟိုဟိုတနက်ပြစ်တာတော့ကောင်းကောင်းမပြစ်တော့စေးအတွေ့ကြောင့်လည်းနေတယ်ပေါ့နော်ဟိုလိုအပ်ချက်တစ်ခုရလက်နက်တွေပေးထားရတယ်ဟိုတင်ပေးထားရတယ်ပေါ့နော်ဒါပေမဲ့ပြီးတော့မှပဲတဖြည်းဖြည်းချင်းဟိုတီဆောက်ပြီးတော့ဟိုတင်းနှင်းနေတက်ပြီးလို့ရှိရင်ကျွန်တော်စစ်တီတော်ဆိုင်ရာကျင့်ဝတ်တွေစီကန်းတွေကိုတင်းနှင်းနေပြန်ပေးအခုကတဖြည်းဖြည်းချင်းအဲ့လိုလော့ရတာ哦အဲ့ဒီဘိုင်းဒီမှာကျတော့အဲ့ဒီที่โหไม่ตั้วနိုင်သေးတဲ့အခြေအနေကြီးပေါ့เนาะအဲ့ဒီရောက်ဖြစ်လာတယ်ပါတယ်ပြီးတော့နောက်တစ်ခုကကြတော့ဒီစကားစဘက်ကလုံးတဲ့ plan นี่လည်းရှိတယ်ဆိုတော့ तू อ่ะဟိုအင်အားချင်းတိုက်လို့မမြားလို့ရှင်ကျွန်တော်တို့ရဲ့ပြော့ွက်ကိုရှာတော့ကျွန်တော်တို့ပြော့ွက်ရှာပြီးတော့တိုက်တဲ့ခါမှာကျွန်တော်ရဲ့ပြော့ွက်ကလည်းဒါဖြစ်နေတာဟိုတော်လန်ရေးတဲ့ပါလာပြီဒီလူကတော်လန်ရေးလုပ်ပြီဆိုတာနဲ့အာကိုဘက်မှာဟွန်းနေဖြစ်တယ်လို့ပြောလို့မရစကားစားဘက်ကနေတချူရီဒလန်နေထည့်ထားတာအများကြီးပဲရှိတယ်။စိတ်ဝင်နေရလည်းအများကြီးပဲရှိတယ်။ဒါကိုကိုရီးယားဟိုဘလောက်ပဲစစ်ထုတ်တယ်ပြောဟိုကြံနေတယ်နော်။ကြံတဲ့ခါကျတော့သူတို့ရဲ့ဟာတွေကအဲ့လိုနေချင်းဝင်လာပြီးတော့ကိုရီးကိုပုံရေးကြအောင်အပုံဖြတ်တာပါ냐။အဲ့လိုမျိုးတွေလည်းရှိတယ်။စနစ်တကျပေါ့နော်။ဒါကိုတိုင်းတော့မတိလိုက်ပဲနဲ့လောကနော်။ဖွယ်ထဲမှာကိုကိုအောင်လို့ဟုတ်တယ်။ဝင်သွားတာအဲ့လိုမျိုးတွေလည်းရှိတယ်ပေါ့နော်။ပါရရတိခါတလောဆို status ဒီเนาะအဲ့လိုသူတို့ lobby တွေကွာတိတာကွာတိရမှာကိုဘက်တော်လန်ရေးရဲ့ပုံရိပ်ကိုကြအောင်ကွာအဲ့လိုမျိုးရေးထား status ဒီ account တွေတွေနဲ့account တွေတွေကအများကြီးပြန် share ကွာတိရမှာ reach တွေတက်အောင်လို့ဟာလေအဲ့ဒါသူတို့က team နဲ့ယူလောက်တာเนาะ team နဲ့ယူလောက်တာအဲ့မှာလေတခုရှိတာကအခုတော်လန်ရေးနဲ့ပတ်သက်တဲ့ channel တွေကိုကြည့်လိုက်ငါတို့စင်စားတတ်တဲ့ဉာဏ်ရှိတဲ့သူတွေချင့်ချိန်တတ်တဲ့သူတွေဆိုရင်သိလိမ့်မယ်တချို့ page တွေကဒီဘက်လူလူဟိုဘက်လူလူနဲ့ဟိုဘက်ကပင်းနေတဲ့ကောင်တွေစကားစာတွေရေးလို့ရှိရင်နှစ်ကြောင်းပေးတယ်ဆိုတာရှိတယ်အခုမုံရွာမှာဖြစ်သွားတဲ့ကိစ္စကိုအဲ့ဒီမီဒီယာတခုပဲငါ့ကိုအဲ့တယောက်ကလာပြောတယ်အကိုတဲ့ဒါတဲ့ဟိုဟာသူတို့ဘက်ကလားဆိုတော့စာအရေးသားကြည့်လိုက်တော့တခုပဲပါတယ်ဟောမီဒီယာနာမည်လည်းမှတ်မိဘူးဟာ like က 2K လောက်ပဲရှိတာကြည့်လိုက်တဲ့အချိန်မှာသူတို့ကဘလို့ရေးထားလဲဆိုတော့ PDF တွေကအနိုင်ကျင့်တများတိုက်လို့ဒီဘက်ကြီးတွေအမျိုးသမီးခွေလွန်ခဲ့ရတယ်ပေါ့နော်အဲ့ဒါမျိုးပါပါလေးပုတ်တာပြီးတော့ဟိုကျွန်တော်နေခဲ့တာပေါ့နော်ရှေ့တန်းမှာနေခဲ့တဲ့အချိန်မှာဟိုကျွန်တော်ရွာတွေထဲဝင်လာရှိရှိတဲ့အခါမှာဟိုသူတို့ကမရှိတော့ဗျာအိမ်ကအလွတ်ကြီးဟိုတီးပင်စားပင်တွေစိုက်ထားတာအများကြီးပဲကျွန်တော်တို့ဆိုလို့ရှိရင်နနက်ပင်တွေစိုက်ထားတာတွေ့ရပြီးလို့ရှိရင်သူတို့ကနှင်းရှည်ပင်တွေကိုပြိုးထားတာအဲ့ဒါတွေရှိလူမနေတော့တဲ့အခါမှာပန်းတွေကညှိုးပြီးတော့ဟိုနှင်းဖြစ်တာတွေရှိအဲ့ကြရင်ကျွန်တော်တို့ဆိုလို့ရှိရင်ညနေရေမချိုးခင်ပန်းမင်းတွေရေလောင်းပေးတယ်အဲ့လိုကြက်တွေဆိုအစာကျွေးတယ်ကျွန်တော်တို့ရိတ်ခါရတဲ့ရပဲပေါ့နော်အစာကျွေးဘာလို့ဆိုတော့ဩဟိုတိုက်ပွဲတွေဖြစ်လို့ရွာသားတွေမနေနိုင်တာဒါပေမဲ့ပြန်လာတဲ့အခါကျရင်အားလုံးကကြီးကားမယ်သူတို့ဆုံးရှုံးတာတွေအများကြီးရှိမယ်အဲ့တော့ကိုရီးယားတက်နိုင်တဲ့လောက်ပန်းမင်းရေလောင်းပေးတယ်စိုက်ပျိုးချန်တွေမှာအဲ့လိုလုတ်ပေးရအဲ့အဲ့အရာရှိရေပေါ့နော်ဆိုတော့ဟိုပြီးလို့ရှိရင်ဗျာအဖိုးကြီးဖွားကြီးဟိုတိုက်ပွဲဖြစ်နေတဲ့အချိန်မှာပဲဖိုးကြီးဖွားကြီးဟိုဘယ်သူမှမကယ်နိုင်အောင်ထားခဲ့တာအဲ့အဲ့အဖိုးကြီးဖွားကြီးကလည်းအေးငါတို့ဖြစ်နေတာဖြစ်နေတော့မယ်ဆိုပြီးတော့အဲ့လိုမျိုးရှိရတယ်ကရင်ဒီဘက်မှာဆိုတော့အဲ့အရာတွေဆိုကျွန်တော်တို့ကသွားကယ်ထုတ်တာဆိုတော့ဟိုကျွန်တော်တို့ကတော့ပြည်သူကာဝယ်မယ်လို့ဆုံးဖြတ်တာဘယ်လိုအခြေအနေမှာဖြစ်ပေါ့နော်ဆိုတော့ပြည်သူထိခိုက်မဲ့ကိစ္စဆိုရင်တော့ကျွန်တော်တို့ကမလုပ်ဘူးမရှင်နေဆိုရင်လည်းလို့ကန့်ဆယ်ရေလုတ်ခဲ့ရတာကြီးအများကြီးပဲဒါကတော့ကိုတွေကျွန်တော်တို့မမရရအဲ့တရားမှာစကား3ကြီးလာတော့မိုင်းခွဲတော့စကားတစ်စီးကကြောက်တဲ့ကြောက်ပါနှစ်စီးကြံတယ်နှစ်စီးကအဲ့ရှေ့1ကီလိုကျော်လောက်မှာတွားရက်တယ်အဲ့ဒါတော့ဂျုံကမြင်နေရကျုံမှုတော့တွားတာဒါပေမဲ့ဖြစ်ချင်တော့အဲ့မှာရသားကဝင်လာဝင်လာတော့ညမှာ PDF game နဲ့ရလို့ PDF game ကိုတော့မြင်နေတယ်နော် PDF game နဲ့ပဲလုပ်တာဒါတကယ်ငါတို့ကျင်းချလိုက်ဒါပေမဲ့ငါ game နဲ့မှာတော့ရသားကကိုလုံးဝဘုံမဖောက်မိစစ်သားကနဲ့တော့လည်းနည်းလွယ်ဘယ်သူမှသိကြတဲ့အစီတို့လည်းစိတ်မရှိတာပါလက်မငြိမ်တာပါအမက game မစော့ဘူးကွာ PDF game ကအဲ့ပထမဆုံးစော့တာနော်အဲ့ဒီတိုင်းပေါ့နော်တကယ်ပေါ့နော်ဒီရောအဲ့ခါကျရင်နှကားကတော့လွတ်သွားတာအဲ့အဲ့နှကားတော့လွတ်သွားတယ်ကဲငါတို့ကအခုပြောနေတာကတိုးတဲ့တောင်တဲ့အကြောင်းနေများနေပြီမြို့တွေကိုပြန်သွားမယ်မြို့ဘက်ကိုရောက်ရင်နင်တို့ဘာတွေ့မလဲနင်တို့ဘာလုပ်ချင်လဲဟိုအရင်ကကိုကျင်လည်ခဲ့တဲ့ professional professional ထင်မြင်တယ်အဲ့လိုဟာတွေမှာအခုကငါပြောပြမယ်လူတိုင်းပြောနေတဲ့ဟာတစ်ခုရှိရစန်နီယာတန်းကြိုင်ကအာနာမသိငင်ကလေးကတမရယုံမှာ
သူ့ရဲ့ရုပ်ရှင်ဗာလေဗရောက်ကတဲ့ဂီတာဗာညာထားပါတော့အဲ့ဒီကအာနာမသိငင်ကလေးကအဲ့မှာတင်ခဲ့တာဖြစ်တဲ့အတွက်အာနာသိမိတဲ့အချိန်ထိမှအဲ့ဒီရဲ့ဆိုင်းပုတ်ကြီးကမဖြုတ်ရသေးဘူးအဲ့တော့ကျွန်တော်ကဆောင်းပေါက်တယ်ဗျာအခုအဲ့ဒီကရုံပြတင်နေပြီကျွန်တော်အရန်ဝမ်းတာတယ်အဲ့ဒီကမှာပါဝင်ပတ်သက်ခဲ့တဲ့အမှုပညာရှင်တွေရှိတယ်မနဲ့မနဲ့ဒါအရင်ကာလမှာငါတို့ဒါငါတို့လှုပ်လှုပ်ခဲ့တဲ့နေရာငါတို့ဖြော့ပြခဲ့တဲ့နေရာတွေကစစ်တပ်နယ်မြေခရိုနီနယ်မြေနဲ့မကင်းတာရှိကောင်းရှိလိမ့်မယ်ရှိကောင်းရှိလိမ့်မယ်လေဒါပေမဲ့ဥပမာကွာဟိုမြန်မာဘီယာဟာဝိုင်းကော့လောက်ရမယ်ဆိုတော့အတိဒါ2012-13မှာငါတို့အဲ့ဒါလေးကတွင်တွင်ကျဲကျဲသိလာတဲ့အချိန်မှာမြန်မာဘီယာကိုလုံးဝမတောက်တော့2012-13ကလေးရဲ့ရဲသားအစိုးရတတ်တဲ့အချိန်မှာဒါဒီဟာတွေကစစ်တပ်ပိုင်းငါတို့ဒီဘက်မှာခွဲထွက်တဲ့အဲ့လိုစာတန်းတွေထွက်တာရှိတယ်ကွာအဲ့လုံးနဲ့ကဝိုင်းကော့ဆိုတာရှိခဲ့ဒီကိုစလဲတော်တော်များများမှာလည်းအထူးသဖြင့်ကိုစရာတော်ကိုရိုင်းပေါ့နော်သူကလုံးဘီယာအရန်ကြိုက်တယ်ဒါမဲ့သူကမြန်မာဘီယာလုံးဝမတောက်ဘူးဒါမဲ့နဲတွေပါခရီးတွေပါသွားရတဲ့အခါကျရင်တချို့ဆိုင်တွေမှာမြန်မာဘီယာရှိသူကဘီယာလည်းအရန်တောက်ချင်အဲ့ခါကျရင်နည်းနည်းရင်ငတ်ပြေလောက်ပေါ့နော်ဒါမဲ့သူအမြဲပြောလို့ရှိတာသူတို့ဒီလွတ်တော်ထဲမှာဆိုရင်လဲကွာသူနဲ့ဒီအစိတ်သားတွေကပေါ့နော်ကိုယ်စလဲတွေနဲ့ဆိုရင်အေးဆေးပဲကွာသူ့ကိုခင်ကြရတယ်ပေါ့နော်အဲသူတို့လွတ်တော်ထဲမှာဒါအခြေတင်ပြောမယ်ပြန်ထွက်လာတဲ့ခါကျရင်တောင်းတဲ့တောင်းအေးစေးပဲပေါ့နော်ဟိုမေးတာပေါ့နော်ငါကအဲ့လိုရံဖြစ်ကြလားအဲ့လိုဒီစိတ်သားဘာညာပေါ့အဲ့တုန်းကဒါအေးစေးစေးဒါတီဆောက်ခဲ့တဲ့ကာလပေါ့ကွာသူပြန်ပြောပြတဲ့အချိန်မှာဆိုတော့ဒီဘရောက်ကတဲ့ဂီတမှာပါဝင်ပတ်သက်ခဲ့တဲ့လူတွေရှိကောင်းရှိလိမ့်မယ်နော်ဒါပေမဲ့ဟိုငါတို့အနေနဲ့ဖြတ်တန်းရတဲ့အချိန်ပေါ့နော်2015ကနေ20အတွင်းကခတ်ခဲတယ်ရှင်းရှင်းပဲသူဆိုရင်လည်းလုံးဝဒါအစ်စ်တွေနဲ့သူ့ကိုဆိုရင်ငါဘေးဘက်ရဲ့ဟိုတချင်းမှာအဲသူဘောင်းမီချွတ်ပြရဲဘောင်းမီချွတ်ပြရဲအာမိုက်တယ်ကွာဘောင်းမီချွတ်တာပဲမှတ်တာအဲ့ဒါကြီးကအစ်စ်ကွာတည်လားအစ်စ်တွေကွာအစ်စ်တွေအများကြီးဖြစ်လာတယ်ခမားစင်ရင်ဘူးလားဗာလေ2 mainstream ဘောင်းမီချွတ်ပြရဲကောငါပူတန်းသားတယ်လို့ပါအဲ့လိုက music video တွေဆိုလဲအစ်စ်တွေအများကြီးပဲဟို underground artist တွေမှာအရင်အရှိန်အဟုန်နဲ့ပြောင်းနေတယ်နော်ဒီသမားတွေရောနော်လုံးဝကျွန်တော်ကဘရောက်ကရဲ့ဂီတာ red carpet တွေသူ့ရဲ့အဲ့ဟိုဟာ promotion လုပ်တဲ့ဟာတွေဆိုရင်ကျွန်တော်နဲ့ကျွန်တော်ညီကကြိုက်တာ哦အဲ့ခါဘယ်သူထုတ်တာလဲဟိုဟာ friend ဆိုကထုတ်တာပေါ့နော် friend ဆိုကလည်းဆိုင်ဆိုင်ခံလိုက်မယ်အဲ့မဟုတ်လေဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့မှာအမှန်တမ်းရန်ကောင်ကကျင်းကျင်းလေးတွေလားရန်ကောင်ကကျင်းကျင်းလေးအလုပ်လုပ်ပြီဆိုရင်ဆက်ဆံရတယ်အခင်မှာဘာလို့လဲဆိုအဲ့တုန်းကကျွန်တော်တို့ကနိုင်ငံရေးအသေးစိတ်လည်းတွင်ကျယ်မရှိသေးဘူးလေဟုတ်တယ်ဟိုမက်ဆင်တို့ဆိုဘာဖြစ်နီးစပ်ချစ်ရယ်ဗျာကျွန်တော်တို့ဆိုရန်လန်းနဲ့ပါတီနိုင်ငံရေးပဲကျွန်တော်ဘာမှမရှိဘူးစိတ်မဝင်စားဘူးဟိုစိတ်မဝင်စားကွက်ကွက်စားအခုမှမကျေနပ်ဘူးလီးပဲဆိုပြီးထွက်လာကြတာပဲရှိရဆိုတော့အခင်ကတော့ဆက်ဆံရတာပဲနော်ဟိုစန်နီယာတန်းကြိုင်လည်းရုံပြန်တက်နေပြီတချို့အမှုပညာရှင်တွေကလည်းခက်တီတီပဲဟုတ်တယ်သူတို့ကမေးပလိုက်တာရန်ပန်းအိုလေးကြွက်ွယ်ဝါးကြီးကွဲသွားရင်ကျော်သူကြပြားအရန်ကြိုက်တာတဲ့တကယ်ဇမင်းသားလေးတိမ့်စောတိမ့်စောတိုင်းကြီးကသူကလည်းဘယ်လိုပြောမလဲကျွန်တော်အခုဒီဘက်ခစ်မှာကျွန်တော်တိလာတာတကူကလေခစ်ဆက်ဆက်မှာအောင်မြင်နေတဲ့လူတွေခစ်ကလာတဲ့အများကြီးဖြတ်တမ်းပြီးဒီနေ့ဒီချိန်ကြီးတင်ကြံပြီးတော့အဲ့လိုနည်းနည်းရဲမှာအောင်မြင်နေတဲ့လူတွေအားလုံးကဘာလို့အောင်မြင်နေတာတင်ကြံခဲ့ရလဲဆိုတော့နေတတ်လို့တိလာအောင်မြင်နေတယ်ဆိုရဲစကလုံးတော့ဖြုတ်ချစေခြင်းနဲ့တို့မှအောင်မြင်နေစီးပေါ့မဟုတ်လေဒါမဟုတ်ဒါကျွန်တော်တို့အမြင်သိလားအဖက်ဖက်မှာသူပြေကွင့်မစေတို့အနေနဲ့ဆိုတို့လောကမှာတို့အောင်မြင်နေရပဲဟုတ်လားကျွန်တော်ပြောမယ်ကျွန်တော်တို့တို့လောက်ပတ်စံမရှိဘူးတို့လောက်လုံးပိုင်ဝင်နေမရှိဘူးဆိုတော့ကြောင့်တို့နေနေပဲကျွန်တော်တို့တော့ပုံအောင်မြင်နေတို့ထိုင်နေတယ်ဗျာတို့လိုမျိုးအဲ့ဒီမေလိုးတွေကိုဖားမှအဲ့လိုဟုတ်တယ်ပတ်စံရမယ်ဆိုရင်လုံးမလားမလုံးလို့မလုံးလို့ကျွန်တော်တို့ကိုရောက်အဲ့မှာတမ်းမတူတော့အဲ့ဒါကိုပြောတာတို့ဘာလို့အဲ့လိုတင်ကြံခဲ့တယ်လဲဆိုတော့တို့ကခက်ဆက်ဆက်မှာလူတိုင်းကိုအဲ့တင်ကြံခဲ့တယ်လို့ပါရပြီးတော့တုံးစီတင်ကြံခဲ့တာပေါ့အခုဘယ်လိုပဲပြောကြည့်ကျွန်တော်ပြောမယ်အဲ့လူတွေကနောက်ထပ်အစိုးရတက်တက်လာတယ်အဲ့လူတွေဆက်ပြီးတင်နေအောင်မှာအဲ့ဒါတွေကြောတော့အမြင့်ကနေဆွဲနှုတ်လို့မရဘူးအခုနှုတ်နေအဲ့တော့ငါတို့ကအခုဒီဒေါ်လာရင်းမှာငါတို့ရဲ့ထပ်တိုးလာတဲ့ဒေါ်လာရင်းနဲ့ပတ်သက်တဲ့နော်လုံးဝ knowledge တွေရောလောက်ရမယ့်အပိုင်းတွေမှာအဲ့ wine god နဲ့ social punishment ဆိုတာဥမာတချို့ဆိုပြောတယ်ကွာသူတို့ကိုယ်တိုင်ဒီဘက်ရောက်နေရယ်ဟို artist တွေတကယ်ကိုဒုက္ခခံရတယ်သူတို့ professional life ကိုဆွန့်လွတ်ခဲ့ရတယ်ဒါပေမဲ့အဲ့လို wine god ကိုအသိတွေအားလုံးက wine god ကြီးပဲ
say yang ma chan ni yao bae jan mae kwa why ma go a chano ru ye social punishment ni kala apai cha ta khu thi lou a mae paw no ama ni ne a ara la ma khan ama ta ta lou mae forever blind god o lou de lou ja mae da ma mae lu dai ya lou yin no bya lu dai ya di ti ti chi ni no so yi ya chano ru shi ku a le so myan wa bi le a lo ma shi yang le da ba mae nga yong ji de nga ru taw lan ye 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 chain ta khu a 2022 nga au de chano a le da ba mae lwe daw raw ma lout de nga ro mai swei tacho shi ni a kaung ni ga ro thai kaung ni ga lwe de chin ga lout de ma lwe de ha so ma lout u mo a na ni a myin kwa ti ga ai ai a ro ni ga a lu ru o so ga da be ko nwe le ga lu ru o so ga da ba sai no he ni ho le mo le da a ro au thau daw chok kum mi no ho a na lu de ke byo da lwe lu lout da nga au de ho de chano a ni ne byo yin ke lwe lu lout da lu ru o le so ga ya ba ma ho ya lu ru ga le chain dan khu tu ru ho ပါလို့ရရင်တော့ပါမှာပေါ့နော်ဒါပေမဲ့သူတို့အရင်ပင်မအာယုံနောက်ရင်ဘယ်သူမှမပါဘူးအဲ့လိုဖြစ်သွားတာအခုချိန်ကအဲ့လိုတကယ်ဖြစ်နေတယ်အာမဟုတ်နင်ကအဲ့ဒါငါတကယ်ပြောတာနင်အဲ့ဒါအရင်နင်နည်းနည်းဆုံးရောက်တယ်အဆုံးရောက်ပြီဟုတ်ဟုတ်ဒါနှစ်ယောက်လုံးမှန်တယ်ဘာဖြစ်လို့ဆိုတော့တကယ်လွယ်လို့လှုပ်တဲ့လူတွေလည်းအများကြီးပဲအဲ့ဒါတွေကကျွန်တော်မေးထားလို့မရဘူးဟုတ်တယ်ဟဲ့အဲ့လိုလွယ်ပြီးအောင်နေခဲ့လို့လည်းအဲ့လိုဒီလိုပဲဇမျိုးကြီးဖြစ်နေတယ်ဒီလိုပဲဇမျိုးကြီးဖြစ်နေရလေနော်ဒီလူတွေလွယ်လို့လှုပ်နေတချို့တွေကျတော့တကယ်ရှိခတ်ဖို့ပဲရှိတာဟိုကျွန်တော်တို့အဲတော်တဲ့ဝင်ပြီးတော့လက်နက်ကင်တော်လိုင်းစမယ်ဆိုတဲ့အချိန်မှာကျွန်တော်မိကအသေးခင်တာနောက်ဆုံးဆက်အမှန်တကယ်တော့ဟိုတာအသမီးကြီးပေါ့နော်အမေဘေးနားမှာရှိပြရမှာ哦ဒါပေမဲ့ကျွန်တော်တို့ကဥပ္ပေရနဲ့ဆုံးပြချက်ပဲပြီးတော့ကျွန်တော်ညီကြွားတယ်ကြော်ချောက်ပြောက်ပါတယ်ဟုတ်တယ်ကျွန်တော်သူခဏခဏပြောတယ်တွေ့ရတူတိုင်းပြောတယ်ပေါ့နော်အာမေတော်လိုင်းတော်ပြီလေမင်းလှုပ်တာတော်တော့ပြီမင်းဆောင်းပင်ပန်းနေပါမဟုတ်တာရဲလို့မရဟုတ်တယ်ဟုတ်တယ်ရွေးချယ်မှုကိုကတော့ဆုံးရှုံးမှုဘာမှမရှိတော့ဘူးဆုံးရှုံးတာလည်းကုန်လုံးကုန်ပြီကုန်ပြီးဆိုတော့ကိုယ့်အတွက်ကိုကြည့်ရင်တော့ဒါဟိုဟာဖြစ်လေသူတို့ပြောဟိုနေ့ဖြစ်ဒါပဲမဟုတ်ဘူးသူတို့အတွက်ကြည့်ရင်ကြတော့ဟိုပိုင်ဆိုင်မှုများလေရင်းနှီးမှုများလေပို့ပြီးတော့လောက်ရမယ်ဘာလို့လဲဆိုတော့သူတို့ကဟိုပြန်တွက်ကြည့်အောင်ငါမိသားစုကြောင့်ကွာငါလှုပ်လို့မရဘူးဟိုငါစီးပွားရေးငါအောက်မှာဝန်ထမ်းတွေအများကြီးရှိသူကလာလာပြောဟုတ်ခမားမှရှိရမို့ကျုပ်လည်းရှိရပဲဟုတ်ပါဘူးမိသားစုလည်းရှိရတယ်ဟုတ်တယ်မလို့ချင်တော့မလို့တာပဲဒါပဲကျွန်တော်ဒါပေမဲ့ဒီချိန်မှာရတော့သူတို့လည်းခက်ခဲပါဥပမာဗျာအရင်တော့3000ဟာစုမိထားရလို့ဆိုအခု350ပဲရှိရမှာပိုတော့လက်လွတ်ဖို့ခတ်သွားပြီနော်ဟုတ်ကို့မှာရှိနေတဲ့ပတ်စံကအလိုလိုနေထိုင်နေရော့ပါလေအဲ့တော့အဲ့ဒါလေးကိုလက်လွတ်ဖို့ပိုခတ်သွားပြီဟုတ်တယ်အဲ့ခက်လေရုံမထွက်နိုင်ဘူးရုံမထွက်နိုင်လေဒါတော့အကုန်လုံးရုံကအဲ့လိုဖြစ်အောင်လဲဒီဘဲတွေကလုံးပလိုက်တာစစ်ခွေးတွေကသိလားစကားစလူတွေကရေပေးမလားတော့ငါတို့သူတို့လူတွေပြည်သူတွေဟိုအရှင်ရှေ့ပြောခဲ့လို့ပဲပြည်သူတွေအေးဆေးဖြစ်နေတော်လိုင်းရောက်ထောက်ပတ်နေထောက်ပတ်မှာအဲ့တော့ပြည်သူတွေအေးမေးဆေးဖြစ်အောင်လုပ်လိုက်တယ်တိုင်ပတ်ကုံရောဟုတ်တယ်အကြောင်းမထောက်ပတ်နိုင်တော့ဘူးအဲ့ချိန်မှာတော်လိုင်းကြီးကိုစိတ်ကုံပါတော်လိုင်းဆိုတဲ့အကြောင်းပဲလောကရဲ့ပျက်စီးနေလို့ဖြစ်လာလိမ့်မယ်မြန်မြန်ပြီးပါတော့ရအောင်အဲ့ဒီကွက်ကြီးဆိုင်နေအဲ့ဒါကြောင့်ပြောကြရလေဟာတော်လိုင်းကြီးဘရော့ပြီးမှလေမင်းဘလို့ကူထားလေအားလုံးပါရင်ပြီးမယ်အေးအားလုံးပါရင်ပြီးသွားပြီပြီးတော့ဟိုဟာကြောညနေရပြောတယ်သူညနေရကတွေ့တယ်မန္တလေးမှာပထမလက်ဖက်ရည်တိုင်ဝင်ဖမ်းတယ်ဆိုပြီးတော့ဒုတိယဗီယာတိုင်ဝင်ဖမ်းတဲ့ဗီဒီယိုကြီးတက်လာတယ်တွေ့ရပါလားရိုက်ကူးကြီးအဲ့ဒါကြီးကရိုက်ကူးကြီးတနိုင်ငံလုံးကသိတယ်ဗျာစစ်တပ်ဘူလူဝင်ဖမ်းဘလို့ဝင်ဖမ်းလဲဆိုတော့သုံးပြတ်တက်နေအောင်ရိုက်ပြီးတဲ့လူတွေရိုက်ပွဲတိန်လုံးလမ်းအဲ့ဒါပရိုပဂန်နာအတွက်ရိုက်ဒါကြီးကတက်တက်ကြီးဝင်ရိုက်ပြီးတော့စိုက်သွားတယ်တမင်ဖြတ်လာတယ်ဆိုဒါအဲ့လက်ဖက်ရည်တိုင်မှာဝင်ဖမ်းတဲ့ကိစ္စဟိုးလောင်လောင်အကိုတွေလက်ဖက်ရည်တိုင်လောင်လောင်အကိုဟုတ်တယ်အခုကဗီယာဆိုင်ဗီယာဆိုင်ဗီယာဆိုင်စုပြည့်တယ်สุอภิเนี่ยยกชินนี่แหละลูก location นี่เนี่ยเปียงว่ะเปียงว่ะโอเคโอเคพี่หรอกว่ะวิดีโอนี่อ่ะบ่รู้เลยสุดแล้วกว่ะแม่อ่ะเลยก็ยกชินน่ะไม่ติดว่ะบอดี้แกมบอดี้แกมเนี่ยตั้วดูกว่ะเอเบ้อ่ะป้องเนี่ยโอ้สุภิก้าดิยัดเนี่ยจ๋าเนี่ยไปตะแหน่เบยเนี่ยไล่ว่ะไล่ย้ายพี่หรอไลน์วอลกา2ย้ายย้ายตรงอ่ะกว่ะดิไอ้อกั่วจี้กว่ะดิอ่ะจุเซ่อะไรอ่ะโตบ้านน่ะดิตะเนี่ยชื่อโตบ้านน่ะสึกาวสึกไล่สึกภิก็ว่าแม้อเปมาสึกว่าสึกแต่ก็ไปแล้วงารู้ชื่อมาก็อะแล้วจังงารู้ดีแบกกูยောက်ล่ะต้อได้ยောက်ပြီးတော့งารู้ဒီနိုင်ငံထွက်လာဘာဖြစ်လို့လဲဆိုงารู้ပြည့်စည်ရှိမှာဆိုင်တွေဝင်ပြက်လူတွေကိုစောက်ခွက်กันงารู้မမြင်ねต้อได้มาสึกาวเนี่ยဘယ်လောက်ဆိုးမလဲอินเทอร์เน็ตไม่ရှိเนี่ยว่าล่ะဒီရန်ကုန်မြို့လို့2020จ่อได้ဒီ2021လို့နေရာမျိုးมาအဲ့လိုရန်ကုန်မြို့ကြီးပေါ်တက်လာပြီးတော့လူတွေရှိမှာအကုန်လုံးစောက်ခွက်တွေရိုက်ပ
စ္စည်းတွေဝင်လို့ဆိုရဲកောင်းနေอ่ะတော်တယ်မှာဆိုပြောစရာမရှိဘူးလေငါအဲ့ရညလုံးနဲ့မြင်ပြီးသားကြီးတို့ဓာကြီးဒီကောင်နဲ့ဓာကြီးလာပြန်ဆိုတော့ဘယ်တော့မှမမေ့ရဲ့ဗီဒီယိုတစ်ခုရှိရဲဟိုဒီ21 defense တွေအစမှာလေတပိတ်တွေမှာကလေးတွေရိုက်ခံရတယ်လေအဲ့ဒါတွေကိုဒီပရာဟိတအသိန်းတွေကကဲထုတ်ကြတာလေပို့ပေးတာလေပရာဟိတသမားတွေတနတ်တင်နဲ့ထုတာလေအဲ့ဒါမြောက်ကမြောက်ကလာမှာထိုင်ခိုင်းပြီးတော့ထိုင်ခိုင်းပြီးတော့လေအဲ့တော့ရက်ဆက်ဆုံးမယ်နော်ပရာဟိတသမားတွေကွာသိလားใช่เนาะโจ๋เลยใจกุยลงนี่โดใจกุยลงนี่โดเอ๊ะเจ้าเจ้าไม่รู้ถ่ายไปอ่ะมั้ยอยู่ด้านเนาะอยู่ด้านเนาะไม่รู้ถ่ายไปอ่ะมั้ยจุ๊จุ๊เนี่ยปัดด้านเนี่ยจองลาวูสิโรกาอีจองเว้ยเด้อ๋อไม่ยอมอ่ะไม่ยอมเด้อจองอวาลีลูกก็ไอ้จุจุเอ๋ยขวาไล่ไปซ้นในขัดจุยเนาะซ้นมาเนี่ยตะบูซ้นมาไปเนี่ยอ่าประเสริฐคนจุยกว่ามาซาเลนี่ฮะรู้โอเคขนาดนี้ถ้าโอเคตะบูหมอบูบูตะวะแฉนดาเล็กๆเลยบูตะวะแฉนถ้าถ้าขนาดมาดิฮะจองเปี่ยวนี่โรกาอีจองเปี่ยวนี่แกนเซมาไปจุจุอผู่เนี่ยพลาสติกเนี่ยหมอบูตะยีเบ้งเนี่ยปัดทาเลยเนาะเอ๊ะเอ๊ะตรูมีเปลี่ยนละเปลี่ยนถูกไล่တော့ดาเว้ยပြည်သူရင်မြင်မှာလျှက်စစ်ကရောင်းနေပြီလေဟုတ်လားတရားဘူးဘယ်နဲ့စီးလဲအဲဈေးနှုန်းတော့ငါလည်းတရားမကြည့်ဘူးလျှက်စစ်ကရောင်းနေရဆိုတော့ငါပြောမှန်းမသိဘူးလေစောက်ရင်ရီရတာကြီးဟာမြန်မာနိုင်ငံကြီးမီလာလားမလာလားအားလုံးသိမိဆက်တင်ပြီးသွားမှာဗောဟိုးမန်ဘယ်နှမ်းမှာအမြင့်ရှိတယ်ဒီကောင်အမြင့်မတင်လိုက်တော့ငါတို့ထက်မြင့်သွားပြီလေးလေးပဲဖြစ်သွားပြီစီကောင်ဝိုင်းဝယ်ပြေးလိုက်မယ်လေเนี่ยกาม้อนี่แหละอาตุนโลยายมิเซนโนท่าไล่ฟงนี่แหละอาตุนโลยายแท็บเล็ตนี่แหละอาตุนโลยายอ๋อเอ้ยอะแล้วกามิซีบูล่ะไม่ซีบูอะกูบันนี่เว้ยเนี่ยเลยอ๋อกูพี่ชงทัวร์ดิเดี๋ยวแม่มาพี่เปลี่ยนมั้ยวะโหพาวเวอร์แบงค์นี่บายอ่ะเนาะง้าได้ซาเบอร์นี่บายเนี่ยมิเซนนานีเอเวอร์ดาต้องไล่โซลาร์เลยยายกาก็มูโซลาร์แบงค์ตินน่ะไล่ไอ้รอไอ้ก้านี่อ่ะพาวเวอร์แบงค์นี่อาตุนโลยายเลยป่ะพาวเวอร์แบงค์นี่อาตุนโลยายอ่ะป่ะอะสุพาวเวอร์แบงค์นี่อันตรายสุดพาวเวอร์แบงค์นี่เปลี่ยนต้วยอ่ะมาเนาะเออไอ้หมูนี่ပါပါဘန်းနေအများကြီးစုပြီးအဲ့ဒီကားကိုပြန်မောင်းမယ်လေအဲ့ဒါပြောလေပါပါဘန်းငါတို့ဓာတ်စီလည်းမကုန်တော့ဘူးပါပါဘန်းကိုကျတော့ဘာနဲ့အားပြန်သွင်းမှာအစ်စ်ဝေလေ2000နဲ့အစ်စ်ကအစ်စ်ကတတိပါဆက်မယ်ပါတယ်ဩအစ်စ်ဟုတ်ပါဘူးအဲ့ဒါတကယ်ရည်ရည်ကြီးပါမြန်မာပြည်လို့မီးမမှန်တဲ့နိုင်ငံကြီးမှာ EV ကားတွေဗါလေ EV ဆိုတော့ငါဟိုတလုံးမှန်တည်တယ်ဗါလေ electric vehicle ဆိုလားမဟုတ်မျိုးအကောင်တွေလည်းအရင်မပြောရဘူးမြန်မာနိုင်ငံကြီးမီးမမှန်ဘူးပေါ့မိုးရင်းဆိုမီးမှန်တော့တို့ကမေ့နေမီးပြတဲ့ဟာတို့ကကျွန်တော်တို့ကမီးမှန်မယ်ကျွန်တော်တို့စိတ်ဆိုးနေပြီးွားရင်ငါတို့ကပဲတည်တယ်ဗလားအာမင်းတို့ကဒီလိုအခက်အခဲတွေမကြော်လွားပဲနေသွားပါတယ်ဗါလီးတယ်လို့ကမင်းကဘယ်ကိုထွက်သွားလိုက်တာလဲအမေရိကကိုဆောင်းရင်နင်းနေကြတယ်နင်းနေကြတယ်နင်းနေကြတယ်ကြီးကခေါ်တာငါတို့တော့ပြောတယ်ကောပြောနေရဘာလို့လဲပေါ်နေရအများကြီးပြောလိုက်တယ်ဒီသူအများကြီးပြောလိုက်တယ်ဒီနိုင်ပဲကဲအဲ့တော့ခင်မီဖွံ့မျိုးတိုးတက်သောမီးပြတ်နိုင်ငံတို့ပြန်ပြောမယ်ခင်မီဖွံ့မျိုးတိုးတက်သောမီးပြတ်နိုင်ငံတို့တင်မ EV ကားများအတွန်းရှည်ပါစေဘို့အရင်တော့အခါတော့ပေးခဲ့တာနင်းလားမသိဘူးဟုတ်တယ်ငါတော်လင်ကြီးပြီးရင်တကယ်ပြောတာပြီးသိစရာလုံးမှာโอ้พี่ก็พี่เนาะสับเยอะเนเน่จ้ะบ่มีเนี่ยดูสักอย่าเลยอย่าเลยจน Google Map มาตะเกชาไล่ด่าโอ้พญาอีอ่ะ Crying Buddha เลยตะเก Google Map มาชื่อเด้ဟုတ်ดิงาละชาជីไล่ดิ Crying Buddha โอ้มาละเตะเด้อะติมายาวิซิยาหละไม่ติอยู่จันน่ะมายาวิซิยาลุงเหงเนี่ยตอลันเซกก็တော့ไม่ย่าย่าเนี่ยอ๋อဟုတ်ดิဟုတ်ดิဟုတ်ดิตัวผิดมาเว้ยเดี๋ยวပြောအမကြီးလာရောတော့ engineering ဟိုဟာနဲ့ကြည်လိုက်တာလေ။ဒဲတန်ရှက်သေးတယ်။ဖခင်တက်ပြောနေပြီ Facebook သုံးနေပြီညီတယ်တဲ့သူညီတယ်တဲ့။ဟာ။ဟုတ်တယ်။ဒါဝတီရန်နေပြောတာ။ရှောက်မရတော့မှသူ့ကိုယ်သူနိုင်ငံခြားဟိုတယ်တော့ तू က screenshot ရိုက်လိုက်သေးတယ်။ဒါမျိုးစုတလူရှိပါဒါပေမဲ့အပြင်မှာမညီပါဘူး။တကယ်မညီဘူးကြီးနော်။ Google ကြည်လိုက်တာ။ညာဝတီရတက်တာကိုနင်းယုံနေရင်တော့နင်းလက်ကိုပက်လက်လန်ထားတယ်လို့မြေရက်ကရက်ကပြနေမှာ။ဟိုအဲ crying Buddha ဖြစ်လာတယ်။ကိုကြီးက smiling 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 ဆိုတာပြောသေးရ။နင်မကြည့်ရသေးဘူးလား။မဟုတ်ငါ smiling အထိပဲကြည့်လိုက်တယ်။ငါဟိုအဲ့ဒါကိုဆင့်ပွားပြီးကတော့ပါရဲ့ယွန်းလုံးငါဆက်မကြည့်တော့။နင်ကတော့စရာမလိုဘူးလေ။ရယွန်းရင်နင်ချောင်းနေ။မဟုတ်ငါတင်ငန်းကတော့တာ။တင်ငန်းကကတော့စရာမလိုဘူး။ကတော့မယ်ဟာနင်လာမစိုးဘူး။နင်နင်ငါနဲ့ပွဲပြီးမှအဲ့ဒါတတ်တတ်ရှင်း။ကတော့ပါစေ။
ပြောင်းဆက်ပြောင်းပြီးပြီနော်ဘာဖြစ်ဒီတစ်ပတ်လာပြီးတော့ကုညီပေးတဲ့ကြီးကန်းနော်ငါစမင်းခေါ်7 minutes ပဲနော်မင်းအချာကြီးတိုင်ပြောပါနော် okay okay နောက်မှဒီစစ်ထက်တွေ့မယ်နော် okay ပါ